Hello ဟုတ်ပါတယ်ခင်ဗျကျွန်တော်ဥအောင်ဦးပါအခုပြောတာဘယ်လိုလဲမသိဘူးအော်ဟုတ်ကဲ့တော့ပြလိုက်ပါမယ်နော်ဟုတ်ကဲ့ဟာရှုပ်တယ်ကောင်ဟဲ့တော့ဒါလေးဒါမင်းဖုန်းလာနေအဖေဖုန်းဟဲ့အဖေဖုန်းမဟုတ်ဘူးမင်းကိုခေါ်ပေးပါရောမင်းဖုန်းရောဟယ်လိုဘာပြောနေဟယ်လိုဘာလဲဘာပြောပါလဲဘာကိစ္စလဲမြန်ပြောဟဲ့မမေကလေးဒါလွမ်းလည်းဖုန်းဆက်တဲ့အချိန်လားဟမ်နေမှာနိုင်မရှိလားနေမှာအုံတော့မရှိလားနေမစင်းစားဘူးလားငါပြောတယ်ဟာငါပြောတယ်ဘာဖြစ်လဲဒီဘာပြောမှလဲလူရင်းကိုပြောပြဿနာမရှိတယ်ငါဖုန်းချလိုက်တော့မယ်ဟာလူကားတယ်မဟုတ်ငါကြာလဲဝရတယ်ငါလည်းမဟုတ်ငါပြပါဝရတယ်နေမယုံကြည့်လားဟုတ်အဲ့ဒါမြန်ဒါပဲပြက်ပြီဒီအဲ့စီဟဲ့နေသားပါဦးမင်းဖုန်းနံပါတ်မင်းမပေးနဲ့ဘာဖြစ်လို့ငါဖုန်းနံပါတ်ကိုပေးရလဲဟမ်လာမပြပါဘူးဗျာသူတို့သားစီလာတောင်းတာဟာတောင်းလိုက်မင်းကငါဖုန်းနံပါတ်ပေးရလားမင်းဖုန်းနံပါတ်မင်းပေးပါလားပြီးတယ်သားဖုန်းနံပါတ်နဲ့ကြတော့မလောက်လို့ဟုတ်လားပြုတ်ငါဖုန်း၄-၅လုံးလောက်ဝယ်ပေးရအောင်ဟဲ့လားဟဲ့အဲ့ဒါတကယ်တော့ iPhone 6 Plus လေးတစ်လုံးအဲ့ဒါလေးထည့်ပြီဟေးဟာမင်းကငါရွဲနေတာဟာကြည်စားမဟုတ်အကောင်ကြီးကလည်းနဲတာမဟုတ်ဟမ်အခုအချိန်ထိလာရနဲ့မင်းကခလေးများအောင်းမိနေလားဟဲ့ဟမ်မင်းနေ့ပိုင်းစပြီးတော့ငါရှိမှအလုပ်ဆင်းရမယ်ဒါပဲဖြစ်လေဒါအလုံးမလုပ်ချင်သေးပါဘူးဟမ်အလုံးမလုပ်ချင်သေးဘူးမင်းဘာဖြစ်လဲဒါငယ်သေးတယ်ဟာငယ်သေးတယ်မင်းကန္နာကိုကြီးကငယ်သေးတယ်ဟဲ့မင်းကငါမိမပေးသားနေတာမဟုတ်ဘူးအလုပ်လုပ်ခိုင်းနေတာဒီမှာရမင်းငါအကြောင်းထိတယ်နော်အေးနေ့ပိုင်းစပြီးတော့မင်းအလုပ်ဆင်းရင်ဆင်းမဆင်းလို့ရှိရင်အိမ်မွားဆင်းတော့ဖြစ်လေအဖေကလည်းဒီပိုင်းလုံနေတဲ့ဟဲ့ငါပြောတာတေချာမှတ်တာနေ့ပိုင်းစပြီးတော့မင်းအလုပ်ဆင်းရမယ်ဒါပဲအခုဆက်ပြီးတော့အိတ်လိုက်အောင်ကြားလိုက်ဒီရတော့မှာရှိပါရှင်ဟောဟယ်လိုအန်နီမြက်လားသမီးမာလာပါအော်သမီးအေးဟုတ်တယ်ပြောဟိုမေမေအိမ်ပြန်ရောက်ပြီလားလို့အော်မေမရလေအဲ့အလုံးပါလေဘယ်လိုလုပ်ပြန်လာမလဲသမီးရဲ့ဟိုလေသူအလုံးထွက်ပြီးအိမ်ပြန်သွားလို့အန်နီမြက်ဟိုသူ့ဖုန်းဆက်တာလည်းဆက်လို့မရလို့အဲ့တော့အိမ်ပြန်ရောက်ပြီလားလို့လမ်းဆက်လိုက်တာဘာအလုံးကနေထွက်သွားတာဟလားဟုတ်ကဲ့အန်နီမြက်ဒုက္ခပါပဲဒီကောင်မလေးဘာပြဿနာတွေသွားရှာပြန်ပြီလဲမသိဘူးဟဲ့ငါနားလဲအောင်ပြောပြအောင်မလားရဲ့ကပြောပါဦးချစ်ပုံကဒီလိုအန်ဒီမြက်ရဲ့ဒီစကြစစ်ပြီဒီလားနော်ဒီဝက်ဖိုင်တွေခိုင်းရယူရအောင်ဟုတ်ကဲ့ဒီကဲတော့ဒီနောက်ချုပ်ဆောင်ဒီပိုင်ဆက်တိုင်းနောက်အတိုင်းနေတော့ကြားခေါ်ပြီးခွဲလာမေမင်းခဏလာပါအောင်ပါဟုတ်ကဲ့ဘာပြောလို့ရှိအော်ဟောလေတို့ဘောပဲကောက်ပေးပါရှာဘောပဲကောက်ပေးပါဘာပြောချင်ရှိသေးလဲမရှိရပါအဲ့ဆိုကျမဘောဘေကောက်ဖို့တက်ခေါ်ရတာဟုတ်တယ်လေဟိုဒီလိုပါဟ
ခါနာပဲ အဲ့ဆိုဒါပဲမလားကျမတော့လို့ ဟာတော့ပါရပါတယ်တော့ မဲမင်းလာမအောင်ကွာဟာဒီမှာလေဒီစီအောင်မဲမင်းကျွဲတာ ဟုတ်ပါရဲ့ဘာဖြစ်လို့လဲမသိဘူး ဟောဒီမှာလေဒီမြင်းတဲ့ချောင်းကလေမမပဲနဲ့လေရိုင်းနေတယ် ဟုတ်လို့လားဆရာရဲ့ဒီစရာကိုကျမလက်နဲ့ဆွဲထားမဟုတ်ဘူးကွန်ပျူတာနဲ့တင်ချဆွဲထားတာဆရာရဲ့ ဒါဆိုရင်ကိုယ်ကကြောက်နေတာဖြစ်မယ်။အိုးဒီလိုကြည့်ပါဦးမယ်ဗျ တင်ချပါရဲ့ဆရာရဲ့ဆရာစိတ်တယ်လို့တင်ချလည်းပြန်ကြည့်ရော ။အော်အေးပေးအဲ့ဆိုပဲ ဒါပဲမလားဆရာကျမသွားတော့မယ် ။ဟာโอเคโอเคမဲမင်းလာပါအောင်ကွာ ဆရာဘာခိုင်းလို့ ဒီစင်းတွေကိုမဲမင်းပေါင်းတာ ဟုတ်ပါရဲ့ဆရာဘာမှမလုပ်လဲ အော်မမပါဘူးမမတို့မှာအရမ်းမှန်တယ်ဒီမှာမဲမင်းရေးသားလေးပဲမှားနေတာ ရှင် ဒီမှာမဲမင်းရေးတာသိန်း950ရေးတာမလား ဟုတ် အဲ့မှာဟို0တွေကလေဟိုဝိုင်းနေတယ် ရှင်ဘယ်လို ဟုတ်တယ်လေမဲမင်းရဲ့ဒီမှာဟိုအခရာကဏ္ဍတွေကိုရေးတဲ့အခါမှာလေမြန်မာလိုတုံရအောင်ရေးရင်ဟိုဝိုင်းဝိုင်းလေးရေးလို့ရတယ်ကွဟိုဒါပေမဲ့အင်္ဂလိပ်လို0ကိုရေးရင်တော့ဝိုင်းနေလို့မရတယ်ဘယ်လိုပုံလေးဖြစ်နေမှရအဲ့မဲမင်းရေးတာဝိုင်းနေလို့အဲ့ဒါခေါ်ပြောတာနော် ဟုတ်ကဲ့အဲ့ဆိုကျမသွားလိုက်မယ် โอเคမဲမင်းလာပါဦး ဟောပြီးတော့မရဘူးဒါပဲရဖြစ်တယ်တော့အဲ့ဒါပဲ မလီမဲမင်းကြီးမတော်တော်ပြဿနာရှာတာပဲဟေးဟိုမဝညာကဘာပြောသေးလဲ ဘာမှမပြောဘူးလေလက်ရှိလို့ထင်တယ်ပြဿနာရှိတယ်ခနဲ့အောင်ထောက်မလား မလီအန်ဒီလည်းအဲ့ကောင်မလူဘလို့ထိတ်ချောက်ရမှန်းတော့မသိပါဘူးကွယ်သမီးဟိုအန်ဒီကိုလေအဲ့လိုအကျိုးအကြောင်းလေးပြန်ပြောပြတာကိုအရန်ကျေးဇူးတင်တယ်နော်သမီးနော် ဟုတ်ကဲ့ဒါဆိုပြီးဖုန်းချလိုက်တော့အေးအိမ်ရှိမှာကားတန်ကြားတယ်တော့ဟိုမိန်းမပြန်လာပြီနဲ့တူတယ်နေုံတင်အန်ဒီပွဲချလိုက်ဦးမယ် ဟုတ်ကဲ့စကားမလား ကျေးဇူးပဲနော်သမီးနော်ကဲမဲမင်းကြီးမ
လာစမ်းပါဦးလာစမ်းထိုင်စမ်းဟမ်ညီအလုပ်ပြုတ်လာပြန်ပြီဆို ဟာမမေကလည်းအလုပ်ပြုတ်တာမဟုတ်ပါဘူးကော့ကိုထွက်လာ ဟဲ့ညီခဏခဏအလုပ်ပြုတ်နေတာလေဒီတစ်ချိန်နဲ့ဆိုဘယ်နဲ့ချိန်ရှိပြီလဲညီအလုပ်ပြုတ်တဲ့စရုံကစရင်စိတ်ခေါ်ပြီးပြည့်စုံရမှာလားကဲပြောစမ်း မမေကလည်းအဲ့လောက်မများသေးပါဘူးဒါနဲ့မှ17ကြိမ်နဲ့ ဟဲ့ညီတရာစင်ပြအောင်ပြုတ်ချင်တာလားညီကလည်း မမေကလည်းအခုကိစ္စသမီးလွန်တာမဟုတ်အဲ့နှာဘူးယူပညာလွန်တာပြောရင်တော့ဒေါသထွက်လာပြီတော်တော့မမေကဆက်ပြောနေနေတော့မမေလည်းမာလာလှမ်းပြောလို့အကြောင်းဆုံးသိပြီးပြီမလားညီကုန်းချုပ်ကသမီးလှုပ်ထွက်လာပြီဒါပဲ အောက်မလေးပြောနေပါကလှုပ်ထွက်လိုက်ရတော့ မမေလက်မပန်းနဲ့နော် ဟဲ့ဒီမှာငါတော့လေညီကိုမောင်ပညာနဲ့ပေးစားဖို့ငါတို့ကစီစဉ်ပြီးပြီ ဟာမမေအဲ့နှာဘူးပြောင်ယူမယူချင်ပါဘူး ကိုကမပိုင်နေတဲ့ကားပါဖို့ပဲအရေးကြီးတယ်တဲ့အသက်ကြီးကအိုတာအရေးမကြီးပါဘူးသမီးရဲ့ဒီမှာငါသမီးလေးကောင်းစားဖို့မမေတို့ကစီစဉ်တာအဲ့ဒီမောင်ပညာတို့ကလေမျိုးရိုးစင်စင်ချမ်းသာတာသမီးရဲ့ မမေကလည်းမမေပြောဖို့ဆိုသမီးကအဲ့လူယူထမင်းရစားဝါကျွေးရအောင်မယ်ပုံမှန်မယူချင်ဘူးသူ့ကိုယူမဲ့စားတစ်ခိုးထုတ်ပြီးထောင်ထဲမှာပဲသွားနေလိုက် အမလေးအခုခေတ်ကလေတိတ်ခိုးထုတ်လဲထောင်က8ရက်ပဲကြာညီထောင်8ရက်ကထွက်လာကျုပ်ကမောင်ပညာနဲ့ပေးစားမှာပေါ့ မမေကလည်းမမေအဲ့လောက်လိုချင်နေသူ့ကိုယူလိုက်အေး ဟဲ့ငါလှုပ်လိုက်လို့နော်ဟဲ့ဒီမှာညီဘာပဲပြောပြောလက်ဖန်ချိုင်းမောင်ပညာရုံကန်ကိုသွားမောင်ပညာကိုတောင်းမှန်တာ မတောင်းမနိုင်ပါဘူးနော်တောင်းမယ်ချင်းတောင်းမယ် तू ကတောင်းမှန်မှာပြီးတော့မေအဲ့လူယူမောင်ပညာလို့မခေါ်နဲ့ ဟဲ့ငါတို့မောင်ပညာမခေါ်နဲ့ဘလို့ခေါ်ရမှာလို့ ဦးပညာလို့ခေါ်ပါအဲ့ဒါမှ तू နဲ့လိုက်မှာ အောင်မလေးမဲမင်းကြီးမကြီးကိုမွေးမိတာကကြောက်အမားပါကြောက်အမားပါဒါပေမဲ့ငါယူဆိုရင်ယူရမယ်နော်ဒါပဲဟမ် ဒါဆိုရင်မင်းနဲ့နယ်သားကြီးကပြတ်သွားပြီပေါ့ ပြီးပါကွာကျမနဲ့ဆိုရေးဆက်တာကွာငါလည်းအဲ့ချင်းဘူးကောပြီးလိုက် ဟုတ်မင်းကသူ့ကိုချော့လိုက်ပေါ့ကွာ အာမင်းကလည်းဘာလို့ချော့ရမှာလဲဟဲ့အောင်ဒါရောရှင်းတယ်လို့ခေါ်တယ်ဖះမလားကန်ကောင်းတာနော် မင်းကတော့ပြောရရှိတာပေါ့ကွာမင်းမှအများကြီးရှိတာဟုတ်ပါဟိုငါမှတော့ဟိုရှိတဲ့ဘကိုးသူလေးကိုပဲလွတ်ထွက်မသွားအောင်မနှဲဆွဲထားတာပေါ့ ရန်ကုန်မှာတော့ကောင်မလေးအများကြီးရှိတယ်မင်းဘယ်နဲ့ဘကူကကောင်မလေးကိုသွားကြရဟမ် ဒါကတော့နှလုံးသားရဲ့ဆန္ဒအရပါကွာနှလုံးသားရဲ့ဆန္ဒကိုဘယ်သူမှမလွန်ဆန္ဒဘူးကွာ နှလုံးသားတစ်လုံးသားရှောက်လို့ဟဲ့အောင်အဲ့ဒါမင်းညံ့ဟာဒီမှာရီးစားထားတဲ့ဆိုပျော်စရာကောင်းအောင်ထားတာအပျော်လေးတွေရှာဖို့အတွက်ထားတာမင်းထားတဲ့ရီးစားဘကိုးရောက်နေမှာတော့ကွာမင်းဘယ်လိုပြောရမှာလဲမင်းပြင်းစရာ ဩဘဲနဲ့ပြင်းစရာကောင်းမှာလဲကွာအဲ့လားအချစ်စစ်ကွာအေးအချစ်စစ်ဖြစ်တဲ့အတွက်မင်းပြောသလိုနီးတာတွေဝေးတာတွေကပြဿနာမဟုတ်တော့ဘူးကွာ မင်းလည်းဟုတ်နေတာနော် မင်းလည်းဟုတ်ချင်းအတီတယောက်တော့တွဲပေါ့ကွာ ဒါမှကွာလို့ဆိုအတီတွဲတိုင်းမတွဲတိုင်းခဏထားလိုက်ငါရှော့နေငါတော်တော်ခေါင်းကိုက်နေတာ ဟမ်မင်းကဘာလျှော့ကိုင်နေတာ ငါ့ဖေကိုလက်ရစားပြီးတော့ငါသူ့စီမှာအလုပ်ဆင်းရမယ်တဲ့သိရော ကောင်းတယ်ကောင်းတယ်အဲ့ဒါမင်းဖေကမင်းကိုခြေကျုပ်လှုပ်လိုက်တာဒါမှမင်းကခြေငိမ်သွားမှာလေကွာဟောဒါမှမင်းဘာမှအားမငနဲ့နော်မင်းဖေရဲ့ကုံဒီမှာအလန်းလေးတွေရှင်းရှိမှာပေါ့ဟဲ့မင်းဖေကိုမင်းပိုင်တယ်ဆိုတော့မှုရသားမှုလိုက်တော့ ငါမိလိုက်ငါမပိုင်ဘူးကိုညီမလည်းဗာအလန်းလေးမှမရှိနော်ဟေ့အဲ့ဒီကုန်းကအလှတော့ငါ့ဖေပဲနော်တော်ပြီကွာလက်ပံစားပြီးတော့ငါဘောကလူညွန့်တိုးပြီ ဟာ ဟာ ဟဲ့ဟဲ့မပြီးသေးဘူးလားကွာရောက်မင်းကလည်း ဖေး ဟေး ဖေးအဖေနိုင်ကြမှာလားကိုကြီးအနဲ့လေ အော်အေးရှိတယ် တတ်ခဏပြီလား ဘာလို့မို့လဲ ကွန်မြူနတီမှာလေတက်ဖို့တော့မယ်လေ ဟမ်ဟိုငါတော့မမို့တာကွာမင်းကလည်း အဖေကတထေးတီအဲ့ဒါလေမလို့ဘူးလေအဖေကဒါတထေးသားတထေးသားလို့လေဟဲ့လို့ဆို မင်းအဲ့ကုတ်ဒီပါဝတ်မယ်ဟုတ်မင်းကိုမင်းပါလေမန်နေဂျင်းဒါရိုက်တာများအောင်းမင်းနေလား မဟုတ်ဘူးလားဗျာလေ ငါအခုငါအလုံးမှာခိုင်းမှာမင်းကဆေးရေးခိုင်းမှာဟမ် ဖေး ဟမ် ဆွေကြီးတော့မလုပ်နဲ့လေဒါအဖေသားလေ အေးလေအဖေကမို့လို့ဆေးရေးနေရမှာထားမှာပေါ့ဟာမင်းအဲ့ဒီဆေးရေးဆိုတဲ့နေရာမေပေါ်သေးသေးမထင်နဲ့နော်အင်မတန်မှအရေးကြီးတာအဲ့စင်းကန်ဆိုတဲ့နေရာကတုံညတလုံးနောက်ကနေပဲတူတူရှေ့ကနေပဲတူတူမင်းတိုးလိုက်တာနဲ့ဟေ့ငါစီဘွားပြက်ပြီငါစီဘွားပြက်ပြီသိလားမင်းနားလေလားဒါတော့ကငါမင်းကိုလေငါသားဆိုတော့ပြတာနေရာလောက်ကခိုင်းနေတာ လွတ်ပါနဲ့ဖေဟာဒါဟိုပြည့်ပြည့်မပြေးနိုင်ဘူးနော်ဒါအလုပ်ကိုလေဟိုအုံတော့တုံးပြီးလုပ်ရတဲ့အလုပ်ပဲလုပ်ချင်တာ ဟုတ်တော့သုံးပြီးတော့လှုပ်ချင် စေးပဲလို့ မင်းအလုပ်ကိုမင်းတာဝန်ယူတယ်ပေါ့ဟဲ့လားမင်းအခုလုပ်မဲ့အလုပ်ကိုမင်းတာဝန်ယူတယ်ပေါ့ ယူရ အေးဟုတ်ပြီကြိုက်တယ်အဲ့ဒါမျိုးကြိုက်ကဲအဲ့ဒါဆိုရင်လေကြည့်ကြတာပါလားလာလုပ်ပါမလား သမီးအိနေဝယ်ဆိုင်နေဘယ်လိုဖြစ်တာလဲယုံတော့လား မလေးရုံကဘယ်လိုလုပ်သွားလို့ရမှာလဲရှင်းသမီးကအလောက်ကပြုတ်လာပြီလေ ဟေး ပြုတ်လာတာမဟုတ်ပါဘူးမမေကလေကော့ကိုထွက်လာ ဘယ်လိုဖြစ်တာလဲသမီးရဲ့သမီးလည်းနားလည်အောင်ပြောစမ်းပါဦး အဖေကြီးမနေ့ကရှင်းကတနေ့ကုန်အလုံးမှာညကြတော့ဒင်နာဆိုတော့ရှင်းကိုမပြောလိုက်ရဘူး
ရှစ်သမီးကလေမောင်မညာကိုကော်ပီခွက်နဲ့ခေါင်းကိုရိုက်ပြီးထွက်လာတယ်တဲ့ ဟိုလေဖေဖေကလည်းအဲ့လူရသမီးကိုရီးတက်လို့ကျွေးပြီးတော့ထွက်လာ အဲ့တော့မောင်မညာဘာမှမပြောလားတမီး သူကတော့ဘာမှမပြောပါဘူးကျမကတော့လေရှစ်သမီးကိုစားမနေ့ကဖုန်းဆက်ပြီးတော့တောင်းပန်လိုက်တယ်ဟွန်းမိဘကောင်းစေချင်လို့နက်ပြည်တင်တာကိုလေ तू ကမြင့်နေဆိုတော့ခုံချချင်တဲ့ဟာမျိုးလေရှစ်သမီးကိုတော့ကျမမပြောချင်တော့ဘူး တပီတို့ကလေသမီးကိုမောင်မညာနဲ့လက်ထပ်ပြီးဖို့အထိစဉ်းစားထားတာ ဟာဖေဖေကလည်းအဲ့ပြောင်ယူမြူချင်ပါဘူးပြီးတော့သမီးထက်လည်းအသက်အများကြီးကြီးတယ် ဟဲ့ဘာမယူဘူးလေညီကိုအရွေးမမဆိုလို့ငါတို့ကစီစဉ်ပေးနေတာ အရွေးမဆိုလို့ဆိုရင်သမီးတစ်သက်လုံးယောက်ျားမျိုးအပျော်ကြီးပဲလုပ်မယ် ငါလှုပ်ထလိုက်တော့တိတ်တော့မယ်နေရတော့လေ ဒီကိစ္စတော့မှအေးစိပြောအခုလောလောဆယ်သမီးကမောင်မညာရှိမှမလုပ်တော့ဘူးဆိုတော့တခြားလုပ်လဲရှာမနေနဲ့တော့ဖိလုံးမှာပဲဝင်လုပ်လိုက်နော် ဖေဖေလုံးမှာတော့မလုပ်ချင်ပါဘူးဖေဖေရဲ့ဟိုသမီးကလေသမီးဆွမ်းစားနဲ့ရနိုင်မဲ့လုံမျိုးပဲလို့ချင်တာသူများလောက်အောင်မှာလက်မထောင်ပြီးရက်တည်နိုင်တဲ့လူတယောက်ဖြစ်မှတ်ကြောက်တင်ချင်သေးတာဖေဖေရဲ့ အမလေးမှတ်ကြောက်တင်ခါလည်းများနေပါပြီသူ့လုပ်တရတယ်လေမှတ်ကြောက်တင်ခါလို့ငါတို့မှတ်တောင်းမမိတော့ဘူး အဲ့ဒါတော့မမေရဲ့လှုပ်ရှင်မှမကောင်းတာဟိုဖေဖေဟိုသမီးဖေဖေလောက်အောင်မှာတော့မလုပ်ချင်ဘူးနော်တော့ကြနေနောက်ပွေးပေါက်ကဝင်လာတယ်ဆိုပြီးပြောခါတာမဖြစ်မျိုးမလို့ချင်ဘူးဖေဖေရဲ့ အေးပါဖေးသဘောပေါက်ပါပြီအဲ့တော့သမီးတခြားမှာတော့လှုပ်ရှာမနေနဲ့တော့ဖေးဒီကမ္ပဏီတခုမှသမီးနဲ့တင့်တော်မဲ့အလုပ်တစ်ခုပဲစုံစမ်းပေးမယ်ဟုတ်ပြီလား ဟွန်းဒီတခါတော့တရားစင်ပြည့်အောင်လုပ်မလာနဲ့နော် ဖေကောင်းသေးတယ်ကျန်နေတယ်ပါတော့လည်းကြီး စိတ်ဝင်တော့ဒီ ဆရာခေါ်ရဲဆိုဆရာ ဟောအေးမကလေးဟိုဒါခုရဲ့သားပဲမကလေးလည်းမြင်မှုပါပေါ့ဟိုတနေ့ကအလုတ်ထွက်သွားတဲ့စီရေးနေရာမှာသူ့ကိုအလုတ်ခတ်တယ်နော် ဟုတ်ကဲ့ပါဆရာ အလုတ်နဲ့ပတ်သက်တဲ့ကိစ္စလေးနဲ့သူ့ကိုရှင်းပြလိုက်အောင်နော် ဟုတ်ကဲ့ အေးဟိုတနေ့ကလုတ်သွားတဲ့လူရဲ့မပြပြသေးတဲ့ရှင်းစရာတွေလည်းသူ့ကိုပြောင်းလုပ်တယ်နော် ဟုတ်ကဲ့ပါ ဒါကျုံမကလေးနဲ့လိုက်သွားတယ် အော်လာမောင်လေးလားမိုင်းနောက်လိုက်ခဲ့ ဟာ လာပါမောင်လေးရလာပါမောင်လေးလားဒီနေရာပဲမောင်လေးထိုင်ရမယ်နေရာ ငါလေး အော်အေး အစိုး အေး ကျေးဇူးပဲတော့ ဘယ်လိုခေါ်လိုက်တယ် အတော်လို့ လီမောင်လေးရဲ့ဒီစင်းနဲ့ဒီစင်းကိုဒီလိုခေါ်စရာလားမမခိုင်းဆိုတော်သေးရဲ့အခုမှမမရဲ့အသက်က20 ဟာဘယ်လိုလဲဆရာ မဟုတ်လေ20ကိုနှစ်ခါခြင်းလို့အဲ့လိုလေ ဟောလို့လားမမခိုင် ဟုတ်တယ် မူဝဲကြီးမိုင်းမခိုင်ပေါ့ ဟုတ်တယ်ပါလေဒီမလေးဒါတစ်ခါပဲသိရတယ် ဘာမှမရှိပဲကြာနေဗျာ အော် ဒီမှာရင်တော့ဘယ်လိုထင်တာလဲ ဟိုဒီမှာတော့အရင်တော့စည်ရင်းနှစ်ယောက်ရှိတယ်မောင်လေးဒါကလူမရှိလို့ဘာမှမရှိရလေဟိုသူတို့နှစ်ယောက်ကဖူးစာညပြီးတော့အခုညားသွားပြီးနိုင်ငံသားရောက်သွားကြပြီ ဒီမှာလည်းညောက်ပါညာပြီးတော့နည်းနည်းရော ဟုတ်တယ်မောင်လေးမိုင်းလာထိုင်ပြရမှာမောင်လေး ကျွန်တော်လည်းမိုင်းလို့ညာပြီးတယ် တောင်းတော့မောင်လေး ဘာဆိုင်လို့လဲ မပေါ့မောင်လေး ဟုတ်လေအမထိုင်နေနေမရှိဘူးလား ရှိပါလေဟိုမိုင်းညာခုနေရ ရှိရင်တော့လေကိုညကိုထိုင်လေဘာလို့ဒီမှာထိုင်မှာလဲ မောင်လေးနဲ့ဖူးစာညာလို့ ဟဲ့တယ်လီ မပေါ့လို့မဟုတ်လေဟိုမောင်လေးဟိုမိုင်းညာအပြည့်ကြီးဆိုတော့ဟိုတဘောကအရန်ကောင်းတာအဲဟိုမောင်လေးကိုလေဟိုသူဖီကိုဖီပညာလေးသင်ပေး ကိုပြီးရင်ပြီပါဘာသူပြီးကိုပြီးလဲ ဟုတ်တယ်မိုင်းညာပြောချင်စမ်းနဲ့လောတာဟုတ်တယ်ကိုဖီရင်ပြီးဟိုမိုင်းညာသင်ပေးချင်တာ ကျွန်တော်ညံတော်ကောင်းတယ်အဲကျွန်တော်တခါပြရင်ကျွန်တော်မှတ်မိတယ်တခါပဲရတယ်လွတ်လေဟုတ်လေ ဟုတ်လေ ဘာလို့ပြလဲ အော်မဟုတ်လေဟိုမိုင်းအခုသင်ပြပေးရမလားလို့ နောက်မှပဲတင်ပါလားဗျာဒီနေ့တော့ဒီလောက်ပဲကောင်းပါလေနော် နောက်တဲ့အခုညီလည်းကြောက်လာမိုင်းရလေအကုန်သူ့ဖြစ်ကိုဖြစ်အော်ဘာကိုဖြစ်ပြီးတင်ပေးမယ်နော်မောင်လေးနော် ရကျေးဇူးကျေးဇူး အေးကျေးဇူးမိုင်းနော် ကြာပြီကျေးဇူးပဲကျေးဇူး ဟာဒီပါပါ အာကြာပြီလက်သေးထိုးမြနာတယ်ဗျာ အော်လက်နဲ့ထိုးပြီရဲ့အိုးမောင်လေးရဲ့မောင်လေးမကြိုက်ဆိုနောက်နေ့ဟိုမိုင်းဒီလက်လေးညက်ခဲ့မယ်နော်ဒီမောင်လေးမကြိုက်ဆိုညက်ပေးဦးလားညက်ပေးဦးလား သူနေတယ်ကိုင်ကောင်းမှရှိဘူးဒီမင်းမစစ်တဲ့ကုန်ပြီ ဒီမှာ ဗျာဟုတ် လောင်း ဟုတ်ကဲ့
ဘာကိစ္စရှိလို့လဲမသိ ဟိုစွန့်ရှိလား ဘူးဟိုစုံမရှိဘူးခင်ဗျပြင်သွားပါတယ် ဟိုစွန့်ရလည်းဘယ်သွားနေမှာဟုတ်ဒါဆိုကျမအိမ်ထဲဝင်ဆောင်မယ်လေ ခင်ဗျအိမ်ထဲဝင်ဆောင်မယ် ဟုတ်ဘာလဲကျမအိမ်ထဲဝင်လို့မရဘူးလားရှင်ကကျမကိုဘာထင်နေရလဲကျမစွန့်ရဲ့ချစ်သူစွန့်ကလေဘလို့ချန်ဆောင်အောင်လှုပ်ခန့်ထားမလဲမသိပါဘူး ဟာခင်ဗျကျွန်တော်ဘယ်လိုခေါ်လိုက်တယ် ချန်ဆောင်လို့ခေါ်လေချန်ဆောင်လို့ခေါ်လို့ဘလို့ခေါ်မှာလဲကျမကရှင်းနာမည်မသိတာ ဟုတ်ဘာဒီလျှောက်ပြောနေရတာလီကမ ဟာချန်ဆောင်ကငါ့ကိုတာလီကမှစွန့်နဲ့တွေ့မှာလှုပ်ဖြုတ်ခိုင်းမယ် မင်းပြောချင်တာပြောပြီးငါပြောတာလဲနားထောင်ငါနာမည်ကမောင်ဦးစွန်ရဲ့အဖေဒီအိမ်ပိုင်ရှင်သိပြီလား ဟိုဦးကစွန့်ဖေလား ဟုတ်တယ် ဟိုကြော့နော်ဦးကြော့အကြောင်းထင်တော့ထင်လိုက်တယ်ဟိုချန်ဆောင်ကဒီလောက်မသားနာတော့ပါဘူးလို့ဟိုဦးအဲ့ဆိုသမီးတငယ်ချင်းခဏသွားလိုက်အောင်မယ်နော် ဟုတ်အိမ်ထဲမဝင်တော့ဘူးလား မဝင်တော့ဦးဟိုသွားစီရလေးရှိနေလို့ ဟုတ်တားလေးလည်းမဆောင်းတော့ဘူးဟဟလား မဆောက်တော့ဟုတ်ကျေးဇူးတော်ဦးနော်သွားလိုက်အောင်မယ် ဟုတ်ကဲ့ခင်ဗျဟာနင်းထိုင်နဲ့ပိုင်ရှင်းနေပြီးတော့ခြံဆောင်ဖြစ်တယ်တွေ့မယ်အဲ့ကောင်တွေ့မယ် ဟဲ့နေလို့ရပါ ਈ လား မရသေးပါဘူးဟဲ့ငါအဖေကလေသူ့အတီမိတ်ဆွေကုမ္ပဏီမှာပြောပေးမယ်ဆိုပြီးတော့သူ့လုံးနဲ့သူရှုံနေလို့လားမသိပါဘူးငါတော့ပြောပေးဖို့မရအောင်ငါလည်းလွတ်ချင်တယ်ကိုလွတ်နေ ကောင်းတာပဲဟိုငါ့ကိုလည်းလေအိမ်က fashion ဆိုင်ဖွင့်ခိုင်းနေတာဟာဟိုအခုမှတတိယနေထက်ကလည်း fashion ဆိုင်စတူဖွင့်မယ်လေ မဖွင့်ပါဘူးဟဲ့ငါအဲ့လိုကြီးဝါသနာမပါပါဘူးဝယ်မဲ့သူကိုလေငုတ်တုတ်ကြီးထားပြီး level တစ်ရှင်ရှင်နဲ့မျှော်မဲ့လို့ငါအရမ်းမောင်းတာစိတ်ဝင်စား ဟဲ့ဟိုနင်းစိတ်မစားမှငါတခုတတိရရယ်နော်ဟိုနေ့ကဥပညာနေမိဒီဖုန်းဆက်နေငါကြားရတယ်သိလားဟိုနေ့ကိုရရခွင့်လွတ်ပေးပါတယ်တဲ့သူ့စီမှာလုပ်ပြန်လုပ်ပါတယ် तू အဲ့လိုပဲပြောလားအမလေးဟဲ့အော်စရာကြီးပါအဲ့ကိစ္စမှာငါလုံတာမဟုတ်ဘူးသူ့လုံတာအချစ်ချစ် तू ကပဲပြောရရှိတယ် ဟိုအဲ့ဒါပေါ့ဟဲ့ तू ကနေကိုချစ်တာဟိုဟဲ့ဟို तू ကအတက်လေးနည်းနည်းကြည့်တာတယ်လို့ရှိရင် तू ရဲ့ပိုင်ဆိုင်မှုကမလောက်ရှာရင်နော် ဟဲ့နေအလောက်လိုချင်နေမဲယူငါတော့ယွန်လို့မြူချင်ဘူး तू ငါ့ကိုမှမကြိုက်တာဟဲ့ငါ့ကိုကြိုက်ငါယူမှာပေါ့ तू နေကိုကြိုက်တာလေငါပြောချင်တဲ့သဘောကငါ तू လက်ထပ်လိုက်မယ်ပြီးရင်မင်္ဂလာညမှာ तू အိပ်ပျော်နေချိန်မှာငါ तू ခေါင်းနဲ့ဖိတက်လိုက်မယ်အဲ့ဒါ तू ကသိသွားငါလည်းနေချင်းနဲ့နေတော့ထေးမှဖြစ်သွားလက်တာ အကျန်ကတော့အမိုက်စားရဲနော်နင်အဲ့လိုမလုပ်ခင်မှာနင်ကငါ့ကိုအမွေစားအမွေကသမီးဖြစ်မွေးစားလိုက်အဲ့ချိန်မှာဥပညာကလည်းသိနင်ကလည်းထောင်ကြငါအမွေနဲ့ကြံခဲ့ကျန်အမိုက်စားရဲနော် ဟိုမစိုးတော်တရားကြဖို့ကောင်းတယ်နော်နင်အဲ့လောက်ချမ်းသာခြင်းလို့ရှိရင်ငါဥပညာမီတော့နေမိတ်လိုက်တော့ငါလျှော်ပေးရှိလား နင်ကငယ်ပါသေးတယ် ငါပြောလို့ငါဟုတ်ပြောရတယ်အခုနနေလိုက်လိုက်တော့ တော်လာနင်ပြောနေတယ် အဲ့ဒီကလည်းမလျှော်ပေး ကြောက်အောင်မယ်ဟိုပြော ဟယ်လိုဝေးပြောဗျာဘာကိစ္စ ဟေးဗျာခင်ဗျားရှင်ကအကူညီလေးတစ်ခုတောင်းညင်လို့ အကူညီပြောစမ်းမအောင်ကျုပ်ကဘာအကူညီပေးရမှာလဲ ပြောရမှာတော့တော်တော်လက်ပေါက်ကတ်တဲ့ကိစ္စပဲဗျဒါလို့ဗျာခင်ဗျားရှင်မှာအလုပ်ကလေးတစ်နေရာစလောက်ရနိုင်မလားလို့ အလုံးဟုတ်ဘယ်သူအတွက်လဲဗျာ ကျွန်တော်သမီးတို့ပေါ့ဗျာဟိုစင်းခံလေးပါလေးပေါ့ ဒီလောက်လုပ်ငန်းကြီးတွေလုပ်နေရတဲ့လူပါဗျာကျုပ်ရှိမှများအလုပ်လုပ်ခြင်းလို့လား ကျွန်တော်သမီးကကျွန်တော်လက်အောက်မှာအလုံးမလုံးနိုင်ဘူးနဲ့ဗျာအဲ့ဒါ तू အမီနဲ့အလုံးလုံးရတာမျိုးအဖြစ်မခံနိုင်ဘူးတဲ့ဘလို့လူကွာစားလိုက်မှန်းကိုမသိဘူးအဲ့ဒါခင်ဗျားရှင်မှာလှမ်းပြီးအကူကြီးတောင်းရတာ ဟာအဲ့ဒီစိတ်ဓာတ်ကိုတော့ကြိုက်တယ်ဗျာအဲ့ဒီလိုဆိုဒီလိုလို့ကျုပ်အလုပ်မှာလဲစင်းကိုင်တယောက်လုံးနေတယ်အဲ့ဒါဟိုခမည်းသမီးကိုပဲစင်းကိုင်ဖြစ်နေခတ်လိုက်မယ်ဟိုကျုပ်တို့လည်းအဆင်ပြေတာပါဗျာနော် ကျေးဇူးပဲဗျာနှစ်ဖြင့်ရုံးပိတ်ရဲဆိုတော့ကျွန်တော်သားဖနှစ်ဖြင့်ခွင့်ရစီလာခင် အာလာမနေပါနဲ့ဗျာခမည်းနဲ့ကျုံနဲ့မတွေ့ရတာလဲကြာပြီလေကျုပ်တို့နှစ်ပါးနဲ့ခမည်းရှိကိုလာခဲ့မယ်သလား Okay see you ဟုတ်ပြီ thank you ကိုမောင်နဲ့ကျွန်တော်လည်းမတွေ့တာကြာဗျာလို့ကော်ဖီလေးပဲတောက်တာ ဒါနဲ့ဟိုအမျိုးသမီးရောပဲပါ အမျိုးသမီးရဲ့အဲ့ဒီစိတ်ကိစ္စသွားတယ်ဗျာပွဲစားလုပ်နေဈေးထဲမှာ ဟုတ် အာကမောင် ညာ ဒါကျွန်တော်ပြောထားတဲ့ကျွန်တော်သမီးနာမည်ကမေမင်းကြီးမတဲ့အဲ့နာမည်ကသူ့ဘွားမသိခင်ပေးသွားတာနည်းနည်းတော့ဘွားဒီကွာကြနိုင်တယ် သမီးကအီကိုနဲ့ကြောင်းပြီးတာလားဟုတ်လား ဟုတ်ပါတယ်အငယ်
SCCI level 2တက်ပြီးသွားပါပြီအခု MYB တက်နေပါ ဟာတော်လိုက်တော့ကွာအတင်တန်းနေဒီလောက်တော့တက်တာဒါအကက်သားပဲလीသူနာမည်ဟဲ့လားအခုလိုက်တော့ကျောင်းတော့ပြီးသွားသမီးကဒါနဲ့ဘာတင်တန်းမှလည်းမတက်ဘူး free ရိုက်နေတာကြားလာပြီမနေ့ကပဲအလုပ်ထဲမှာတွင်းပေးထားတာ ဟေးသူများရရှိပါ ဟုတ်မဟုတ် ကိုမဟုတ်ရဲ့ကျွန်တော်သမီးကိုလည်းအချီးကျူးမစောနဲ့ဘူးသူကတင်တန်းနေတာတက်ထားတာဘယ်အလုပ်မှမဖြစ်ဘူးမဟုတ်မကန်ဆက်ဆက်ချင်းအဝေးစီမှာအလုံးလုံးဆိုတော့လေဖေးလောက်မှာအလုံးမလုံးချင်ဘူးတဲ့အဲ့ဒါနဲ့ကိုအောင်ကိုအကူညီတောင်းရတာ ဟာကြိုက်တယ်ဗျာအဲ့ဒီစိတ်ဓာတ်တော့လူငယ်ဆိုတာကတော့အဲ့လိုစိတ်ဓာတ်ရှိရတာဟိုသမီးအစင်ပြေမယ်ဆိုလို့ရှိရင်လက်ပံစပြီးတော့လုပ်စီပါနော် ဟာကျေးဇူးတင်လိုက်တာဗျာမျက်နှာပူပူနဲ့ပဲအပ်တယ်နော်ကျွန်တော်သမီးလေးကိုလေမြင်မတော်တာရှိရင်ကိုသမီးရင်းလေးလို့သဘောထားပြီးဆုံးပါ ခင်ဗျားနဲ့ကျွန်တော်နဲ့ပြောရမယ်လူတွေမှမဟုတ်ဘူးဟုတ်တယ်မလားနော် တောင်းတော့ ဟုတ်လားဟုတ်လားအားညီမလေးဒါညီမလေးထင်ရမယ်နေရကိုနေရကတော့မမခိုင်ခိုင်တာ ဟာမဒါဆိုရင်ဒီဘေးမှာလူရှိတာပေါ့နော် ရှိတာပေါ့ညီမလေးရဲ့ဒါဆရာရဲ့သားဆွန်ထိုင်တာလေ အော်ကြီးကန်းထိုင်နေပြီ ဘယ်လိုပြောရတာလဲ ဟာမမပါဘူးမမရဲ့ဟိုမေမေကဘာလုပ်ရမှာလဲ ရအခုလောလောဆယ်တော့ဒီစင်းလေးကိုဆက်လိုက်နော်တေးကြပြီဆိုရင်ပြအောင်လုပ်လိုက်နောက်ဆိုဒါအရင်ရေးကြည့်ရလေဆရာလာရင်တစ်ခါလေးတင်ပေးရမှာဆိုတော့နောက်နေ့မှလုပ်ငန်းသဘောတွေကိုမမခိုင်တင်ပေးမယ်နော် ဟုတ်ကဲ့ပါမ ဒါလေးပဲလုပ်ထားလိုက်နော်တေးကြလုပ်လိုက်နော် ဟုတ်အမလေးအော်နေဟိုနေရလေဖြည်းဖြည်းချမှာ ဟဲ့ငါဖိုင်အောင်ငါတို့ကလာချတာလေငါဘယ်လိုချက်ချက်ပေါ့ဒီမှာနေ့ကလာချတာမဟုတ် အော်ငါတပွဲပေါ်တော့လာမချပေါ့ရဲ့ဟိုငါအလုပ်တွဲဆောင်ဝင်ပြီးလန့်သွားတာပေါ့ဟာ လန့်တော့အတန်းဝင်ဝင်မသိသိရတယ်ငယ်လေ မောင်လေးမလေးကြောက်လိုက်တာမောင်လေး ကျွန်တော်လန့်ပါလေလန့်တယ်ငါလေ အော်ဒီခန္ဓာကိုယ်ကြီးနဲ့များအသက်ရငယ်နေသေးတယ် ရှုပ်တယ်ဆိုတော့လန့်တာပေါ့ဗျာ ဒီမှာဒါဒီနေ့မှအလုပ်ဝင်နေညီမလေးသူ့နာမည်ကနမင်းကြီးပါတဲ့ တီးတာပဲတီးတယ်ကြားရအနှံ့တော့နဲလား ဟဲ့ နဲညာတာမဒီပေါ့လား ဟေးတခါတော့ပေါင်းငါပါဘူးငါပေါက်စီရလားဦး ဟာနဲလေဗျာတော်နေပါလေဗျာ ဟဲ့နေငါရွဲ့နေရလား အော်ပါလေနေထပ်ပြီးတော့စောရပြီလားဟာနေရုံးရမချောင်အိမ်ချောင်တော်ဆူးတာပဲဟာ ကြီးကဘာစိတ်တော်လာပြီနော် ငါ့ဘယ်လိုခေါ်လဲ ကြီးရလို့ပြောနေလေနေအကြောင်းနဲ့ငါစုံစမ်းမိသားပါနော်မိမတကာနဲ့ရှုပ်ချင်တယ်ရှုပ်နေငါရှုပ်အညီရောက်တဲ့ကြီးကကြီး လက်ဆက်တော့ဒီကောင်မလေးကငါကြိုက်နေတာပဲဟုတ်တယ်မလားငါကြိုက်နေတာ ယုံကြနေကြိုက်ကြတယ် မကြိုက်နေဘာလို့ငါကြောင့်နေစုံစမ်းလဲအဲ့လိုစုံစမ်းဆိုတဲ့နေငါ့ကိုကြိုက်လို့ဟာကျွန်တော်ဒုက္ခပဲဗျာကျွန်တော်လက်ကားတွေတပုတ်ပေါက်နေတဲ့ဘုတ်ကလုံးဟာမျိုးနဲ့မနေကြချင်ပါဘူးနင့်ကမကြိုက်ဘူးနော်နဲနဲ နေငါ့ကိုလုံးခေါ်နေတော့ငါစိတ်ဆိုးရ အာစိတ်ဆိုးတာဘုတ်ကလုံးအကောင်မှကြီးလာကြဟဲ့ဘုတ်ကလုံး ဟဲ့ ဟာလေ ငါဒေါ်လာထွက်လာပြီနော် ဟုတ်လားဟာဘုတ်ကလုံးတော့ထွက်နေဟာဟာ မလေးတော့ ဟဲ့နေအမှုနေပြီနေအဲ့ဒါလူသားကိုတေးပြရမလို့လား ဟာမသေးတော့ပါဘူးတက်တာနေမှာပါ တက်တာအလိုလို ဟဲ့ဟိုငါကြားဘူးလေဟိုတိုက်ချီမချူပါရဲ့ နေလာဆိုမမမီနေနေနေတော့မလေးတယ်ခိတာပါအဲ့ငါကြတော့အာသူကျတော့ချောပါလေဟော မလေးနိုင်တာ အေးမလာပြောပြေရတယ်ဟဲ့နေလည်းငါအကြောင်းသိရတဲ့အတိုင်းပဲမဲမင်းချင်းမနဲ့တွေ့ရင်ဘယ်လို့စင်မပြေတာရှိလို့လဲအမလေးโอเคစရာလားဟဲ့ဥပညာကိုကျွန်တော်ဒီမှာလောက်လာလောက်ပါရဲဆိုမှသူ့ထက်ဆိုတော့ငါပွေးနဲ့လာတွေ့စင်ပါလိုက်မယ်အာကြီးကြီးရုပ်ကစိုးလိုက်တာမှတတေကိုလန်းနေရတယ်အရက်ကလည်းကလန်ကလာနဲ့ဟိုကိုဝင်ရှိနေရလားဘီယာပိုက်လာတော့မပြောတတ်ပါဟိုလေနင်းမြက်လုံးနဲ့မြင်အောင်ပြောရမယ်ဆိုရင်ဟိုကာတွန်းစက်ရုပ်လေဟိုမြန်ရစာတွတ်ပြီးစပိန်ပေါက်တဲ့ရုပ်အမလေးဟဲ့ပတ်စံလေးပတ်စံအလကားပါဟဲ့အဖေချိန်တော့လိမ့်ချင်နိုင်လိမ့်နေတယ်ပိန်
ဘယ်တော့ချင်းနေမိမှမသိဘူးဒါတော့သူ့ကြောင့်အကင်းမရှိသေးရနော်ငါအနေနဲ့တွေ့မှအေးဆေးပြောပြမယ်ဟဲ့ငါတရက်လောက် shopping ထွက်ရအောင်နင်နေမအောင်လည်းပြောထားအောင်နော်အေးအဲ့ဆိုပြီးအောင်ငါလုံးလောက်ဒါပဲနော်ဟဲ့ဖုန်းပြောတကယ်ချင်းနေလားငါပြောတယ်အကြီးနေတာလို့ဘီယာပိုက်လို့သူ့ပြောတယ် ငါသူ့ကြောင့်ပြောပေါ့နင်နေကိုဆက်ဆူ ငါပြောတာ မမအောက်မှာပစ္စည်းတွေလိုက်မှတ်ပေးပါအောင်ကျွန်တော်တို့စိုင်သွားဖို့ လာခဲ့မယ်နော် နင်ကအဲ့လိုပဲပစ္စည်းပဲမှားဟဲ့လားငါတို့ကအိမ်လာခဲ့အိမ်မှာပစ္စည်းပဲဒီမှာတဲတဲရှိသေးတယ် ပစ္စည်းမှတ်မယ်လို့ပြောတာ ဟုတ်ငါရမအောင် sorry အဲ့နားကြမောနေမှန်အောင်လုပ်တာဟဲ့တားကျင်တယ်စွတ် လွတ်မှာလေဟဲ့လူများသမီးရသားသမီးပါ王姐，你那么台那玩意儿对了，干嘛你走了？哎，对了嘞，来呀，世界你在干嘛哩？对了，哎，对了，俺这妹妹几嘛说，哎，你世界你在干嘛哩？哟，我没标嘞，医保的干嘛的是？啊哟，确实啊，你好话，有可以讲的。没有，都要有个的，有可能的对吧？如果阿姐那话，说了把说的没呢，那个你လက်要去工作了。啊，好吧嘛，哇，没啊嘞，对下几毛，确实啊，有的呢，路人没来，我们标呢嘞。对啊，如果在有那对吧？谁干了哩？老子妈对路问啥那么地方哇？都进啥进那里哇？没啊，不รู้啥嘛，要叫看不见喏，干咩边呢？我快边呢要了嘛。没上去来，没地方要，上来帮忙罢了。不รู้了吧嘛喽。找。我上来帮忙呢，看到了。你们，哪里来想呢？哪里对吧？我好歹不给人安了不着哩，啥道理人家拿不着哩？我比如你这为啥哩？哎，人家东方没拿不着哩啦，拿着为啥没见到啦？哦，比如都是米一样，哦，人家你呢？我这路喂，一样人家估计当来不，这下路没下着不喏？哎，那不就一季啦？我配没路的先，哎，没办法，配进路阿龙，谁路下来喏？没得话，没那个同事呢，没路不？哎，像我两百块钱的路标啦，没呀，啥个路才进的呀？啥个路进的呀？喏，给多没？哦。大家养到没那种？多米？嘿，好歹让不跟这比话比说。ဟုတ်တယ်我စားရလေအကုန်စီစဉ်ပြီးပြီဆိုဟုတ်တယ်你ရလေဟဲ့ကြီးစားရွာပြောတော့မပြောဘူးအိမ်တော်မျိုးပါပဲသိရအောင် ငါပြောဖို့မေ့သွားလို့ဟင်မဟုတ်ဘူးလေဒီကောင်ကတတ်တတ်ငွေသွားတာ မဖြစ်နိုင်ပါဘူးကိုသားကောင်ကအတီးပါဟဲ့ မဟုတ်ပါဘူးဆိုရင်အဲ့ကောင်ကစီးတော့ရှင်းမယ် ဟဲ့မလုပ်ပါနဲ့ဟဲ့ထိုင်နေပါဒါမှအရှစ်တွေကောင်းနေမှာထိုင်ပါရဲ့ထိုင်ပါဟိုကအာကျုမှန်တဲ့နဲ့ပြောရနော်ဟာလေနင်ငါတို့ရှင်းမှာမလို့ရှင်းရမ်းနေမလား ဟုတ်တာလေ မဟုတ်ပါဘူးဆိုရင်ဒီလိုကြောင့်ငါစိတ်ညစ်တယ်သိလား ဟဲ့ဘာခေါ်နေလဲဟဲ့အဲ့မရလက်ပိုက်ဟမ် နင်မနေ့ကဘာလုပ်သွားလဲမေ့လာလဲ ငါမနေ့ကမမမီတော့ငါဘာလို့မီလို့လဲ အမအတိတ်မေ့တယ်လို့ရွှေပြောက်တယ်လို့နဲ့ရိုးချောင်ဆောင်နေနဲ့နင်မနေ့ကငါတငယ်ချင်းနေရှိမှလဲငါရဲ့ချစ်သူလို့ဘာလို့နေလောက်သွားတာလဲ ဟဲ့ငါအဲ့လိုရောငါဟုတ်လို့လားနေလူမရတယ် ငါနင်းမြက်ခွက်ကြီးကိုလူမားကြလား အာနင်ဖြစ်တယ်လေနာမည်တူမရှာလူတူမရှာဆိုရှိတယ်ငါအေးငါဖေကိုမေးမေးငါမအမွှားရပဲရှိတာဖေပါညာစရာပဲရှိ ငါလုံး နေလက်မပါနဲ့နော်နေလက်မပါနဲ့နော်နေတစ်ကလေးရှိလက်ပါရှိပါမလို့နဲ့ဒါနေမိုးတဲ့သားသမီးမဟုတ်ဘူးကပြီးတော့နေကငါခင်းဥစားအဲ့လိုဒီစိတ်ဆိုးနေတယ်တောင်းမှလည်းမကြည့်နိုင်နောက်မလုပ်တော့ အမနင်ကလေနေပြောချင်တာပြောနေလောက်ချင်တာလုပ်ပြီးတောင်းမှလို့ရရပေါ့ ရလေ အေးရလို့ရှိရင်ငါနင်ကိုဒီလေကားပေါ်ကန်ချမ်းပြီးနေငါတောင်းမှမရရ လွတ်လာဟဲ့မုန်းနေလေအဲ့တော့နေမတောင်းမှခင်မှာငါသေးနေမှာပေါ့ခါနေလေအဲ့လိုကြိုလည်းမဟုတ်ဘူးလား တေမာတော့ကြောက်တယ်ပေါ့ ဒီမှာတော့လေငါလည်းကြောက်တယ်ပေါ့နင် ဘာဖြစ်နင်ကကိစ္စငါလုံးအောင်ချင်တယ်လှည့်ကြမနှွဲ့နဲ့ ဟ
hello အော်မင်းလား ဟဲ့ငါဖုန်းကိုဆက်မှာတော့ငါဘောဟဲ့ပြောပါကိစ္စလဲ အော်ဝါဒီလိုပါငါနင်းကျိုးစားရှိလို့ဟာ ပြောဒီချိန်ဆက်ပြီးတော့ဘာလို့လဲ အေးဟိုလေငါပြောမယ့်ကိစ္စနင်းတော့အရေးကြီးနေတာဒီလားအဲ့ကြောင့်ငါဖုန်းဆက်လိုက်တာဟိုနင်းဟောလေဟိုအခုဘာလုပ်နေလဲ ဟဲ့နေဖုန်းဆက်တဲ့အချိန်ကိုလည်းကြည့်အောင်လေအဲ့ချိန်ဘောဟဲ့အဲ့နေရာပေါ့ အော်အဲ့နေရလားအေးငါနေမအိတ်သေးဘူးအောက်မိလို့ဟာဒီလားအဲ့ကြောင့်ငါဆက်လိုက်တာဟင်း ဟဲ့ကြီးကန်းကပြောစရာရှိတာပြောဟာငါအရင်ချင်နေပြီမပြောငါဖုန်းချလိုက်တော့မှာနော် နေရလေဟာဒေါသလေးကြီးလိုက်တာမချပါနဲ့ပြောစရာရှိလို့ပါပြောမှာပြောမှာ ပြော ဟိုပါလေဒီလိုတွေဟာမနေ့ကငါတို့အလုပ်ပေးရလीဟုတ်တယ်မလား အဲ့တော့ အဲ့တော့ညငါကျွေးမယ်နင်တခုလိုက်စားမလား ဘာ အော်ရဟာဘယ်လိုဖြစ်လို့အဲ့လိုအော်ရလဲဟာနင်ကလေ ကြီးကန်းကမตาကအချစ်ပေါက်ကနင်ဒါပြောဖို့ဒီချိန်ဖုန်းဆက်ရလားဟဲ့ ဩငါနင်ကိုစေတနာနဲ့လीစေတနာနဲ့ညငါတခုလိုက်ကျွေးမယ်နင်စားမလားလို့မိတာစေတနာဆိုတာအချိန်ကြီးပဲတော်ပြီးကန့်တက်လို့မရဘူးဒီကောနဲ့အစ်မြင်နေဟဲ့ ဘာစေတနာလဲနင်ငါအဲ့နေမှသိလို့နင်တမင်ဖုန်းဆက်လို့ရမလားနင်ကြောင့်ငါမသိခတ်မယ် အေးဟုတ်တယ်နင်အေးပြုံးလည်းပဲငါတမင်လုပ်လိုက်တာဘာဖြစ်လို့လဲ အချစ်ပေါက်ကမသိခင်နင်ကပုတ်နေရလား မမေ့ပါဟာဗျာဟာစိတ်ဖြတ်အောင်ဆိုဟာမီးပြောမီး ဟာမီဟာဟဲ့အမမီမင်းလိုက်တော့အော်မင်းနောက်လာအော်မင်းမတော့ရတော့ဘာမင်းအဲ့စွာတေးလန်ကောင်မလေးကိုချစ်မိသွားရလားဟုတ်တယ်ဘာဖြစ်လို့လဲကွာဟုတ်မှလည်းလှုပ်ဆမ်းမှာ ဘာဖြစ်လို့လဲငါလည်းမသိဘူးကွာငါရင်တော့ဆိုပြီးအဲ့လိုကိစ္စမျိုးကခဏပဲပြီးငါမေးပြောက်ဖြစ်သွားခုကျတော့ဘလို့မှလည်းမေးလို့ဖြောက်လို့မရဘူးကွာငါစိတ်ထဲမှာ तू ကရှိနေတယ်ကွာ ဟာဟဲ့မင်းပြောလို့သာငါယုံရတာမင်းကအဲ့လိုကောင်မလေးချောချောမြင်နိုင်အောင်အဲ့လိုပြောနေကြရ ဟုတ်ပါဒီတခါအရင်ခိုင်းနဲ့မတူဘူးငါတို့ဘလို့မှမေးလို့ဖြောက်လို့မရလို့မင်းကပြောပြီးကွာ မင်းယုံမှနေတိုင်းတွေ့နေကြမို့လို့ဟိုစိတ်ထဲမှာဆွဲလန်းနေတာဖြစ်မှာပါ မင်းကလည်းအဲ့လိုသာနှစ်ရိုင်းတွေ့လို့စိတ်ထဲမှာဆွဲကြီးဆိုရင်ငါဟိုအပြိုကြီးကိုငါဆွဲလိုက်ပြီဗော तू ကငါရှိမှနှိမ့်တယ်ညံချင်းစင်လာပြီးထိုင်နေတာ ဟုတ်ကွာမင်းပြောတော့လေဟုတ်တာဒါဆိုမင်းကဟိုတကယ်ချစ်မိသွားတာပေါ့ ဟုတ်တယ်တကယ်ကြီး ဟာဟိုကတော့မင်းကိုတစ်စက်မှကြည့်ရတာမဟုတ်နော်ဟုတ်မင်းကို तू ကငပွေးလို့တတ်မှတ်ထားတာဟာဒီတိုင်းဆိုရင်မင်းနှလုံးသားတော့ပြားတုတ်ခံရပြီလေတူရဲ့ဟဲ့ ပြားတော့တော့တော်သေးတယ်ပေါ့ကွာကိုစားမွေတက်ကြိုက်တာကွာငါတော့လေငါတို့ရင်းငါတူးမိပြီချင်ပါတယ်ကွာ ဩကိုเจ้าကိုတင်လည်းမပြောနဲ့ပေါ့ကွာ ငါအဲ့လိုကြောက်လဲငါမနေနိုင်ဘူးကွာမင်းကလေငါစိတ်ကထိလို့မရဘူးငါသိတယ်ငါသူ့ကိုတစ်ချိန်မို့တစ်ချိန်လုံးငါပြောမိမှာ ဩအဲ့ဒါဆိုလည်းပြောလိုက်ပေါ့ဟိုကတတ်တော့လည်းသေးလိုက်အချစ်အတွက်သေးရတာမြတ်ပါတယ်မဟုတ်လား ကျေးဇူးတင်ပါတယ်ကွာကျေးဇူးတင်ပါတယ် အမလေးအပြီးတမျိုးကျွန်မပေးချကြည့်ထားမှာအရင်ကြည့်တာပြီးဝစ်စားတွေပြည့်စုံပါတယ်နော်အဓိကစေးပါရဲ့လား ပါတယ်အကုန်ပါတယ် ပြောဩအဖေးတမီတွေ့လားတေချပြောတာ
မဲမင်းကြီးမရေကဲမြင်လာလေနေပြလေသကွင်းကိုဆင်းရမယ်အောင်ကြာလိုက်တာရအောင်ဖိသမီးကကဲမြင်လာသမီးမေမာမေသမီးတကယ်လို့သွားစရာရှိရင်လေမေကိုစမေကလေညီးဖေကိုလေခွင်းပုတ်ပြီးတာလေအိမ်ကိုတန်းလာမှာမေလာရင်မှသွားစရာရှာသွားတော့ထွက်မသွားနဲ့နော်ဟုတ်အော်မေလို့ပွဲစားမခင်လာရင်ဒီမှာအိမ်မှာပဲထိုင်ဆောက်ခိုင်းမယ်မေနဲ့ချိန်ထားလို့ဟုတ်တေချာလိုက်ခံထားနော်ဟုတ်ကဲ့ပါအေးအော်သမီးနောက်ဖေကမိဝါကိုလေမေအဝိရှော်ဖို့ဆိုတော့နှစ်ပုံခွဲပေးထားရနော်အဝိရှော်စဲထဲတဲ့ဟာတပုံလက်နဲ့ပုတ်ရွှာမှာတပုံအဲ့ကောင်မလေးကမပြောရင်ဝိရှော်စဲတဲ့ကုန်ထုတ်ပစ္စည်းတွေပြက်လွန်းလို့တေချာပြောနော်သမီးမေဒီအောင်မဘယ်နှခါရှိပြီလဲမေမာနဲ့ပဲပြလေးနောက်ကြတော့မယ်အော်ငါဒီလောက်မှတော့မှညီးမှန်လို့လားငါမလိုက်မမေးနဲ့နော်ဟုတ်ကဲ့ပါပြကျမကြီးဆိုင်နော်ကောင်းပါဗျာသမီးလိုတာရှိလို့ရှင် Facebook ကနေစာရင်းပို့လိုက်နော်အကုန်လုံးပြေပို့တယ်ဟုတ်ကဲ့သမီးကလည်းအဲ့ဒါပဲကြားချင်ဟုတ်ပါထင်းနေမလေးဖေသမီးကြောင့်ဖေသိတယ်ကဲလိုက်ပို့လိုက်ဖေးကိုလိုက်ပို့မေမလိုက်မမေးနဲ့နော်သမီးလေးကဲဖေးရညညာအဲ့လိုလားအောင်နေမှာဝင်လို့ဆွကြနေတော့ဒီကောင်ကြီးဘိုးလို့ချောက်လို့နေကွာပြေးကုန်ပါမယ်ဟာဘာဖြစ်လာလဲမောင်ပြောတော့ဒီနေ့နေမကောင်းဆိုနေကောင်းပါလေငါလည်းတော့ပြောလို့လေမသိပါမောင်အသက်တွေအဟောင်းမေးတာပေါ့လေမောင်အဲ့လိုတော့မလုပ်သင့်ပါဘူးမဲအယံဝမ်းနဲ့တိတ်ဘာပြောနေလဲဟာဟမ်ဘာပြောနေလဲမဲနားလေလိုက်ပါပြီမောင်ရဲ့ဒီမှာမဲမင်းကြီးမဆိုရယ်မိန်းမလေချဲ့လေတအားချစ်တယ်မောင်းပြီဆိုရင်လည်းတသွေးအောင်လှည့်မထွေးဘူးနော်ယောက်ျားတယောက်ပြတ်တယ်လမ်းမကြံနေခဲ့မိန်းမတွေမှာကျမမပါဟုတ်မခဏနေတော့ဝိုင်းလေးရှင်းပြပြရရင်ညီမလေးမရှင်းပြနဲ့တော့ညီမလေးကိုလည်းမမတခုတတိပေးခဲ့မယ်နော်ဒီလိုလူရှုပ်လူပွေနဲ့ညီမလေးဆက်ပြီးပတ်သက်နေမယ်ဆိုရင်ညီမလေးလည်းခြေတလုံးနဲ့မျက်ရည်တောက်ရလိမ့်မယ်မမရဲ့ဒူးပါဒူးနဲ့မျက်ရည်ဒီနေ့လောက်သွားရင်တော့ဟိုကြီးကကောင်ငါ့ကိုစတော့မှာပဲဘယ်လိုလုပ်ရပါဟာရှုပ်ပါတယ်ဒီနေ့လုံသွားပဲနေလိုက်တာပဲကောင်းတယ်မေမေဟဲ့မေမင်းကြီးမမေမင်းအမလေးဘယ်ချိန်ရှိပြီလဲဟဲ့အဲ့လောက်ထိအိပ်ရသလားဟဲ့အောင်မလေးဘယ်ချိန်ရှိပြီလဲဒီချိန်ထိအိပ်တာထလေလှုပ်သွားရမယ်လေသမီးဒီနေ့လုံသွားအောင်မယ်ဟဲ့ဘာဖြစ်လို့လုံသွားတာနေမကောင်းဟမ်ပြစမ်းဟဲ့မမင်းကြီးမကိုလည်းမပူပါဘူးခဲနင်ကလည်းအလုံးမသွားချင်တာနဲ့အော်မမေကလည်းခေါင်းကိုက်နေတာအမလေးမမင်းကြီးမအလုံးမသွားချင်တာနဲ့နော်ဘာမှစမ်းတက်လို့မရတဲ့ဟာလည်းငါ့ကိုအကြောင်းမပြနဲ့မမင်းကြီးမဒီအလုပ်ထဲမှာဘာတွေမူဖမ်းတာပြန်နေပြောအော်မမေကလည်းဘာမွေးမှမဖမ်းဘူးတကယ်ခေါင်းကိုက်နေတာအေးခေါင်းကိုက်နေတယ်ဆိုတော့လေတရက်တလီမသွားဘဲနဲ့အိမ်မှာနားပေါ်သမီးရဲ့အေးကောင်းတယ်ဒီနေ့ငါသမီးရှိမှမေရလေဒီလားဒီနေ့နေ့လေကိုလေမောင်ပညာကိုထမင်းစားဖိတ်ထားတာသမီးရှိတော့ပူကောင်းတာပေါ့သမီးမသွားနဲ့ဟမ်ဟုတ်လားဟုတ်တယ်လေဘာဖြစ်လို့လဲအော်မေဟိုသမီးရုံးသွားတော့မယ်သမီးနေကောင်းတာလေချက်ချင်းကြီးမလားဟိုတရက်တလီမသွားရင်လည်းသွားပါနဲ့သမီးရဲ့တော့အားမရှိပဲလမ်းမှာမူးလဲနေအောင်မသွားနဲ့ပြန်လိုက်ဟိုကောင်းပါပြီဟိုဒီနေ့ရုံးပါလေအရေးကြီးကိစ္စရှိတယ်သမီးမသွားလို့မရဘူးသွားလိုက်အောင်ဟဲ့မဲမင်းကြီးမညီတို့လေကျုပ်ကမွေးထားတာပါညီကွက်လောက်ကတော့လေပြင်းအောင်ပြင်းသေးတယ်
ရှိပြီမမရဲ့နဲ့ဟက်ပြန်တော့မှလေအခုဦးလေးခေါ်ထားလို့လာတာဦးလေးရှိရလား ရှိပါတယ်ရှင်ရှိပါတယ်သူ့ရုံးထဲမှာဝင်သွားလိုက်ဧကနာဆရာတူတူမအောင်မဘိုးပေးမလို့နဲ့တူတယ် အဲ့လိုဖြစ်ပါသေးလို့ပဲဆုတောင်းပါ အေးပါကိုမနေ့ကကြာညီမလေးကိုလေးစိတ်လိုက်ပို့ပေးရမယ်နော် မသိပါနဲ့နင့်ကိုလူစီပုတ်ကစဉ်းစားပြီးသားစိတ်ချပို့မယ် မမထင်လို့ဝိုင်းလေးနဲ့ကိုကိုနဲ့ကချစ်သူမဟုတ်ဘူးသိလားဝိုင်းလေးနဲ့ကိုကိုနဲ့ကမောင်နှမဝင်းကွက်တော်ရဲ့မမရဲ့ မောင်နှမရဲ့ ဟုတ် ငါကွမ်းနေ ဟိုအကြီးကျယ်ကွမ်းတာဟိုကွမ်းမှတော့ထူတော့နောက်တစ်ခါအဖြေပေးလိုက်တယ် အဖေစုတာ ရှင်ပြားတပီတော့အဖြေရပါစေ အခုတော့ငါထင်းတဲ့အတိုင်းပဲနောက်ဆုံးတော့ဒီဘူတာကိုပဲစိုက်တာပဲ နင်းဟိုသူချစ်တယ်လို့ပြောတော့ဟိုနင်းဘယ်လိုပြန်ပြောလိုက်လဲတခါအဖြစ်ပြန်ပေးလိုက်တာလား ဟာပေးစရာလားဟဲ့ဒီလောက်ရှုပ်ပွေနေတဲ့ယောက်ျားတောက်ကိုပြီးတော့ तू ကအစီကလေးမှာဘယင်ကြီးဟဲ့ ဟုတ်လား နင်းကလေ तू ကနေတကယ်ချစ်တာလည်းဖြစ်ချင်းဖြစ်မှာ အဲ့လေ ဟာမဖြစ်နိုင်ပါဘူးငါတော့လုံးဝမယုံ နင်းပြောတော့ तू ကအခုမပွေမရှုပ်တော့ဘူးဆို အော်အေးလေ तू ကအခုမပွေမရှုပ်တော့ဘူးဆိုပေမဲ့အရင်တော့လည်းပွေရှုပ်တယ်နောက်မပွေမရှုပ်တော့ဘူးဆိုတာငါမယုံနိုင်သေး အဲ့ဆိုနင်ကသူ့ဘလို့ဖြစ်ပြန်ပေးမယ်လို့စဉ်းစားထားတယ် ငါကူသူ့အဖြေပေးဖို့ဆိုတာတဲ့သူငါ့ကိုတကယ်ချစ်လားဆိုတာငါမယုံသေးတာ နင်းကလည်းဘလို့ကြီးလဲဟာ အော်ဒီလိုလေဟဲ့နင်တို့ပဲငါနေရာမှာစဉ်းစားကြည့်ရောငါနေရာမှာဆိုရင်နင်ရောဒီလိုအခြေအနေမျိုးမှာသူ့ကိုလက်ခံနိုင်မှာလားငါတော့အရင်ကောင်မလေးလို့ငါ့ကိုတန်းစားရထားမှာလုံးဝမကြိုက်ဘူးဘယ်တော့မှဒီလိုမဖြစ်လာစေရ မဲ နဲပါဘူးပြောတာ အော်တွေးမိလို့ပါဟာ ဘာလဲ နင်းပြောလိုက်တဲ့စကားထဲမှာလေစိုးအပျော်တွမ်းမဲ့မိန်းကလေးမဖြစ်ချင်ဘူးဆိုတော့စိုးအတီတွမ်းမဲ့မိန်းကလေးဖြစ်ဖို့နဲ့စိတ်ထဲမှာတွေးနေရမှာလား ဟုတ်တယ်လေဘာဖြစ်လို့ ဘာဖြစ်ရမှာလဲနင်းစိတ်ထဲမှာအဲ့လိုတွေးနေပြီဆိုတော့နင်းရဲ့မသိစကားသူ့သဘောကျနေတာပေါ့ ဟုတ်တယ် ဟုတ်လားနင်တို့တွေကအဲ့လိုပဲတွေးလိုက်ကြရလား ဟုတ်တယ်လေ ဒီမဲ့ငါပြောပြမယ်ဗန်မင်းကလေးမဆိုကို့နောက်ချင်းကပ်လာယောက်ျားလေးတယောက်ရှိလာပြီဆိုတာနဲ့အဲ့ဒီယောက်ျားလေးကကို့ကိုတကယ်တန်မိုးထားပြီးတကယ်ချစ်တာကိုပဲလိုချင်ကြတာဗန်မင်းကလေးကသူငါ့ကိုအပျော်တွဲရင်ကောင်းမှာပဲလို့တွေးမိကြလို့လေဟုတ်တယ်မလား အဲ့လည်းဟုတ်တာပဲ ငါပြောချင်တာလဲအဲ့ဒါပဲငါသူ့ကိုပြန်ချစ်တာမချစ်တာတသက်သူ့ရင်ထဲမှာရှိနေတဲ့အရာကိုအစ်စ်ဖြစ်စေချင်တာတသက်မတူဘူးဟာ ဒါဆိုရင်နင်ကသူ့ကိုစောင့်ကြည့်အောင်မယ်ဆိုပါတော့ ငါသူ့ကိုအနီးကပ်လေးလာပြီးစောင့်ကြည့်အောင်ပါဒါမှတော်အောင်ကြာ သမီးလေးသမီးကိုတော့လေပြောစရာရှိနေဟုတ်မမေပြောလေဟိုမောင်ပညာကလေသမီးရဲ့မင်္ဂလာဆောင်ကိစ္စကိုရမ်းလောနေပြီသမီးရဲ့ဟာမမေသမီးကလူယူမယူလို့ပြောထားပြီးပြီလေဟဲ့ဘာဖြစ်လို့မယူချင်ရတာလဲမေမေတို့ကသမီးရဲ့မိဘတွေငါသမီးလေးကောင်းစားစေချင်လို့မေမေတို့ကစီစဉ်တာလေဘာဖြစ်လို့ခါခါတတိညင်းနေရတာတော့အမလီညီးတီလို့ခလေးစံပုံမျိုးနဲ့လေကို့တဲ့အသက်ကြီးတဲ့ဖခင်လို့ပြုစုစောက်ချောက်နိုင်တဲ့ခင်မုန်းကောင်းထဲမှာညီးနဲ့တစ်တော်မှာပေါ့အေးဟာဘာမှမသိဘူးသမီးတို့မယူနိုင်ဘူးဟဲ့သမီးမချစ်သူရှိနေဘာဟုတ်တယ်သမီးမချစ်သူရှိနေမေမင်းကြီးမငါ့ကိုတော့လေဘက်ဖို့မစင်းစားနဲ့နော်ကဲအဲ့ဒီညီးချစ်သူဆိုညီးချစ်သူကဘာတူလဲဟုတ်စွန်
ဟုတ်တယ်မမေဟိုသမီးတို့နှစ်ယောက်ကချစ်သူတွေဖြစ်နေကြတယ်ဟိုသမီးကသူ့ကိုပဲလက်ထပ်မှာ ဟမ်မဲမင်းကြီးမညီလေမောင်ပညာကိုမလို့ချင်တာနဲ့ငါ့ကိုလိုက်ပြီးတော့တပတ်မြိုက်နေနော်တကယ်လို့ညီအဲ့ဒီစွန်နဲ့ချစ်သူတွေဖြစ်ခဲ့တယ်ဆိုရင်လေညီကတော်တော်အညာလွယ်တဲ့မင်းကလေးပဲ မမေကလည်းအချစ်မှာအချိန်ကန့်သက်ချက်မရှိပါဘူးဟိုတယောက်ကိုကြောက်ချစ်နေပြီးတာပဲ စကားတော်တော်တက်နေတယ်ပေါ့အဲ့ဆိုရင်ညီချစ်သူဖြစ်တဲ့စွန်အင်းကိုခေါ်လာခဲ့ညီနဲ့တင့်တော်ကြီးမတင့်တော်ကြီးမေမေကြည့်ပေးမယ် အော်ဟိုလေမမေကလည်းဟိုသမီးတို့ကအခုမှချစ်သူဖြစ်တာဆိုတော့ဟိုအချိန်တန်တော့ခေါ်လာခဲ့မယ်လေနော် အေးလေအဲ့ဒီအချိန်တန်တော့ဆိုတာဘယ်အချိန်လဲငါ့ကိုပြီ အော်မမေကလည်းဟိုစွန်ကလည်းမိကောင်းဖခင်တာသမီးပါဟိုပြီးတော့ဦးမမောင်နဲ့ဖေဖေနဲ့ကလည်းစီးပွားပတ်တယ်လေအဲ့တော့မမေစိတ်ချနော်မမေကလည်းဘာလို့နေမှမသိဘူးသမီးကအခုမှတောက်ငငယ်လေးပဲရှိသေးတယ်စိတ်ညစ်တယ် မဲဟဲ့ဒီငါ့ကိုbắtသွားတာပဲဖြစ်ရမယ်အဲ့တော့ဒီစွန်နဲ့သူနဲ့ချစ်နေလားမချစ်နေလားဆိုတာငါစုံစမ်းမအောင်ဖြစ်မယ်မဟုတ်လို့ရတယ်လေမောင်ကညာနဲ့ချက်ချင်းကိုပေးစားဖြစ်မယ် ဘယ်သူနဲ့တွေ့နေလို့ပါလဲရှင် မဲမင်းကြီးမနဲ့တွေ့ကျင်တော့ပါဟိုမဲမင်းကြီးမနဲ့မေးပါ ဟုတ်ကဲ့ရှိပါတယ်အန်တီအထဲထဲမှာပါရှင် ဟာဘာပြောလိုက်တယ် အထဲမှာရှိပါတယ်လို့အန်တီကိုပြောတာ ကိုယ့်အကူလည်းပြန်ကြည့်စမ်းမအောင် ကျမဘာဖြစ်နေလို့လဲအန်တီ ဒီမှာဒီစင်နဲ့ဒီစင်ဟမ်ငါ့မြအန်တီတဲ့တီဘောမင်းနဲ့မီးဝေမီးတွေရှိမဲ့သွားမြကိုအန်တီတဲ့အံ့ဩပါရဲ့ ဟုတ်တော့ဘလို့အဖွားကြီးလည်းမသိဘူးအမလေးပြောသွားလိုက်တာ तू အဖြစ်မင်းတို့မင်းအမေရမြန်ဟင်ပြောလိုက်ချင် မမေဘာလာလို့လဲအော်ဟွာလမ်းကြုံလို့ဝင်လာတာသမီးရဲ့ ဟေးဘာဘယ်တော့လို့ဘာယုံလမ်းကြုံတာလဲ အော်ညီကလည်းလမ်းကြုံလို့ဆိုရင်လမ်းကြုံလိုက်ပေါ့ရေ မမေဘာလာလို့လဲဆိုတော့တမီးသိရနော်မကောင်းပါဘူးမမေရဲ့ပြန်มาတော့ အော်နေရလေဒီမှာငါကဘယ်အဖြစ်ပေါ့ဒီမှာငါလေးစုံလေးအကဲခတ်ဖို့လာတာ ဆိုမရှိဘူးပြန်သွားပြီပြန်มาတော့မမေရဲ့တမီးတောင်းမှမှာနော်ပြန်มาတော့ ဘာဖြစ်လို့မပြောအတင်းတက်ခိုင်းရတာလဲဟဲ့စွန်းကဒီမှာမရှိဘဲသွားနေရတယ်သူပြန်နေဒီငါထိုင်ဆောက်လိုက် ဟာမမေမကောင်းပါဘူးမမေရဲ့သူများကုမ္ပဏီမှာထိုင်ဆောင်လို့ပဲဖြစ်မလဲပြန်มาတော့မမေ အော်နေရလေဘာဖြစ်တယ်လဲ ပြန်มาတော့ပြန် အနီအေးစွန်း အနည်းရောက်နေလား အေးဟိုလမ်းကြုံလို့ဝင်လာတာရော အော်ဒါဆိုလည်းလေအထဲမှာဒီမှာမက်လက်ကြီး မမေကရေးကြီးကိစ္စရှိလို့ပြန်တော့မှာ မရှိပါဘူးဝင်လို့ရပါတယ်အေးဆေးလာတာဘာမှမရှိဘူး အဲ့ချင်းရလား ရတယ် မရဘူးလေ ဟမ် မရဘူးမင်းပြန်တော့မှာနော်မင်းနော်ပြန်တော့မှာနော် ဟောအေးဆေးပါပဲဘာမှမရှိဘူးရတယ်ဆို အဲ့ဆိုလေဟိုရိုးရှိရဆိုင်လေးကောင်းတယ်တခုနဲ့ကျွန်တော်အဲ့ခဲ့မယ်လေသွားစားရအောင် ခဏမစားတော့မမေကပြင်စားဆိုမစားဘူးနော်မင်းနော် ဩနေရလေစားပါလေငါလေးခုဘိုက်စားနေတော့ပဲလာသွားစားအေးဆိုအင်္ဂလိပ်ပါလေလာလဲပါအောင်လားအန်တီတို့အေးဆေးစကားပြောကြတာပေါ့ လိုက်ခဲ့ပါမယ် မလေးမဲမင်းကြီးမတော့လေစကားပြောလဲဘာတွေပြောမှန်းလဲမသိဘူးသူ့စကားလဲလေမင်းလေပြန်ပြောချင်မှပြန်ပြောတာပြီးတော့သူ့စကားလဲယုံရတာမဟုတ်ပါဘူးခက်လက်လက်ရဲ့ ဒါဆိုလူလိမ်မို့ဟာနင်ကဘုတ်ကလုံးမြင်လိမ်မလင်းတော့နင်ကဘုတ်ကလိမ်မယ် ငါပါလဲရမှာနင်းလာလူလေ ငါလည်းပြောနေလိမ် အေး နေ နင်းတို့တားတော့စကားပြောရင်နင်းနဲ့ငါနဲ့ပြောကြရလား ဟုတ်လေ ဟာဟိုအခုကမှနေနဲ့ငါနဲ့ပြောနေကြအဆင်ပြေတယ် စွန်းဟိုနည်းနည်းတော့တီးခံသေးလား तू ကနည်းနည်းတော့ရိုင်းနေ ရပါတယ်ရိုင်းအောင်နေဘက်ကမလဲမထင်လို့လက်တွေချီရပါသေးတာ ရက်ပါပြောနေတာဟိုတားဖို့ကိစ္စကိုလေထားပြီးဥမမ ဟာဟိုသိတာဗောမေရဲ့ဟိုတရုံးထဲမှာအလုံးလုံးနေကြတာဆိုတော့ဟိုသူ့ဖေသိလို့ရအေးဗောအေးဗော ဘာကိစ္စကိုပြော ။အော်သားတို့နှစ်ယောက်ရဲ့လေအားလေးလိုက်တာအေး အခုမှတတိရတယ်ဟိုတနားအစည်းအဝေးရှိတာဘယ်တနားရှိပြီ တနား ဟာတနားတော့ကြောက်နေပြီလာနေငါတော့မယ်လား ဘာစည်းဝေးလေငါလည်းမသိရပါလား ဟိုမနက်ကနေပြင်သွားတော့မမခံရအစည်းအဝေးရှိတယ်တဲ့နေမသိပါဘူးလာတော့မယ် ဟုတ်ညိုဒီမှာမှားလိုက်ရောမရောက်သေးဘူးပတ်စံပဲရှိအောင်မ ဟို လေး ရတယ်ဒီလောက်သိခွာတော့ငါမေရှင်းလိုက်မယ် အေးရတယ်သားအန်ဒီရှင်းလိုက်မယ် မေတော့ပြီနော် အေး ခဏရန်နေဆွဲမနေငါနဲ့သိမတင်အောင်နော်နာနင်းမေပြောတဲ့စကားတွေရောပြီးတော့မရှိတဲ့အစည်းအဝေးကိုလည်းရှိရဆိုပြီးလိမ့်လာတယ်ပြောတခုတော့တခုခုပဲ ဒါမျိုးကြတော့အကင်းပါရနော် ပါတာပေါ့ ပြောမယ်ဟိုဒီလိုဟဲ့ပါလေဟို အင်းကြီးပြဲကုန်မယ်လေဒီဘာလဲပြောစမ်းပါ ဟိုလေဟိုငါမေရလေဟိုကိုပညာဆွဲလူနဲ့ပေးစားဖို့စီစဉ်နေရဟာ အဲ့ဒါငါလည်းပါဆိုင်လို့လေ ဟ
ငါမလက်မထွက်ချင်တာအဲ့ဒါငါနင်းနဲ့ချစ်သူတွေဆိုပြီးတော့လိန်လိုက်တာအမေကနင့်ကိုလာပြီးလေ့လာ ဟာနေငါ့အဲ့ဒါအတုံးချတာအတုံးချတာ ညလေ ငါကူလုံးလာတာ နင်ကလည်းအတုံးချရမဟုတ်ပါဘူးကငါနင့်အကူညီတောင်းတာပါတလက်စားရလေနင်ကလေအချိန်ကာလအတိုင်းတာတစ်ခုတည်းလေငါချစ်သူပြီးဟန်ဆောင်ပေးပါနော် ဟင်းရတယ်ဒီမှာဟန်ဆောင်နေဆိုတာပင်မန်းနေဟန်ဆောင်မနေနဲ့တကယ်ဖြစ်လို့ရတယ်တကယ်ဖြစ်မလား စွတ်တောင်းလေစွတ်တောင်း တောင်းပါငါလေစူတောင်းမယ်ဆိုရင်တော့ချစ်သူတော့ကိုတော့စူတောင်းမနေတော့ဘူးခါတဲ့ကလေးပဲမွေးထားလိုက် နင်ကဘိုက်ကြီးနဲ့နင်ကနေမွေး ဝါလာဟာလားဟာမယ်လေးဘယ်လိုလာလဲဟင် ဒီမှာတွေ့မှာတော့ဒီကိုမလာလို့ဘယ်ကိုလာမှာဘာလာမင်းနေလဲ ဟုတ်သားပဲမယ်လေးဟိုဝယ်ပြီးလားပြင်ခုသစားမယ်နော် မစားဘူးဒီမှာဝယ်ကြရရှိဘူး ဟောမလေးကလည်းစားပါဒီမှာပြီးတဲ့စီစောင့်ပါမယ်ဒီကဝင်ကျွေးရှင်လို့ဥစ္စာ ကျမတောင်းမှန်ပါလေရှင်ကျမကမနှောက်ရှက်ပါနဲ့ကျမထိုင်ရှစ်ခိုးဆိုရှစ်ခိုးပါလေ ဒီအဲ့လိုပြောကြမလို့ပါဘူးဒီလူနဲ့ဒီလူမကြခင်ပဲလက်ထက်တော့မယ်လို့ပြော အမရုပ်မတော်လက်ထက်မဲ့ပြောလို့စဉ်းစားယူသွားအောင်နော်ကျမမှလက်ထက်မဲ့ကိုရှင်းပြီးသား ဟာဘာသူလဲဘယ်အောင်လဲဟမ် သိချင် သိချင်တာဗော သိချင်အိုးဘုတ်ကိုကြည့်လိုက်နော်တွေ့လားတွေ့ သူ့မလေးဘယ်တော့ပဲလေဟာဘယ်အောင်မဲလေးချာလိုက်ရမယ်ကွာ ခဏလေးပါခဏလေးပါအပေါ်အိမ်ကိုမရှင်းရတယ် ကျွန်တော်ဘာမှမယူလေ ကိုဒီမလေးတွေကလည်းဒီမှာအဲ့ဒါကိုရှင်းရအောင် ဟာအော်မဲလေးရကဲဘယ်လောက်လဲ ခဏလေးပါနော် ဒီမှာတော့ကြည့်ရ ကျွန်တော်ရက်နီးနေပြီဟင်းဟုတ်ပါဘူးဒီမှာတော့ဒီမှာတော့မဲလေးလုံးကြလိုက်ပြန်ပြီကွာသူနဲ့တွေ့တိုင်းငါကြည့်ပဲခံနေရတာဘယ်လောက်လဲမေဥပညာနဲ့အပြတ်မပြင်းထားဘူးလား ဟမ်အဲ့ဆိုမင်းမောင်မညာနဲ့တွေ့လား ဟုတ်တယ် ဟဲ့သူကဘာလုပ်လိုက်သေးလဲနင် မေဘောလေမသိရင်တမီးကကျေးစားလူတော့တမားကြီးကြာနေတယ် မလေးညီကဒီထက်ဆိုးနေလို့ပြောနေရတာဟေ့ မေရဲ့တမီးမှချစ်သူရှိရဆိုမေလည်းသိပြီးသားလေအဲ့ကိစ္စကိုအပြတ်ရှင်းလိုက်တော့ဗော ဟဲ့ချစ်သူတွေဖြစ်တာလေညီတို့လက်ထပ်ရသေးတာမဟုတ်ဘူးလေငါတို့ကလည်းအဲ့ဒီစွန်နဲ့သဘောတူပါတယ်လို့မပြောရသေးဘူးဟဲ့အဲ့ဒီစွန်ရဲ့စိတ်နေသဘောထားလုပ်ဖို့ကိုင်ဖို့အိမ်အောင်တစ်ခုကိုထိမ့်သိမ့်နိုင်ဖို့ဆိုအများကြီးအကဲခတ်စရာကြံသေးတယ်နော်အဲ့တော့ဗညာကိုတော့ငါတို့ကအရန်ပြစ်ထားရမှာပဲညီရဲ့စွန်နဲ့သဘောမတူတော့မောင်မကြားနဲ့ချက်ချင်းလက်ထပ်ပေးရမှာပဲ မေကလည်းစွန်နဲ့ဘာလို့သဘောမတူစရာအကြောင်းရှိလို့လဲစွန်ဆိုတာကလည်းဖေးမိတ်ဆွေဥမမောင်ကြီးရဲ့တားပဲလေ ညီယူရမှာဥမမောင်ကိုယူရမှာမဟုတ်ဘူးလေသူ့သားစွန်ကိုယူရမှာလေဥမမောင်ကိုသဘောကျတာနဲ့သူ့သားနဲ့ပေးစားစရာလားအိမ်အောင်တစ်ခုထူထောင်နေဆိုတော့လွယ်လွယ်နဲ့လုပ်လို့မရအောင်နော်ညီလူရွေးမမဆိုငါတို့ကဘေးကနေတတိပေးနေရတာဒီမှာညီတို့ငါပြောတယ်စွန်ကိုအိမ်ခေါ်လာပါဆိုတက်ခါမှလည်းခေါ်မလာဘူးဘယ်တော့ညီရဲ့ဆိုအိမ်ခေါ်လာမှလည်းကဲပြော မေကလည်းအချိန်တန်တော့ခေါ်လာခဲ့မှာ အေးလေအချိန်တန်တော့တွေပါလုံမနေနဲ့နက်ဖိုင်ရုံစင်းတာနဲ့စွန်ကိုခေါ်လာခဲ့သူနဲ့ငါစကားပြောကြည့်မယ်ဒါပဲဖះရှိခိုးတာကောင်းကောင်းမရှိခိုးတာအော်ပါ ဟယ်လို အေးမလာလာငါမေ အေးတကယ်ချင်းတည်းရပြော ငါနဲ့တိုင်ပင်ကြလေးရှိလို့ဟာ ဘာလဲဥပညာနဲ့ဘယ်ဟိုတယ်မှာမင်္ဂလာဆောင်ရင်ကောင်းလဲဆိုတိုင်ပင်မလို့လား သိလိုက်ပါလားအဲ့အောင်နေမဲယူငါမယူငါကောင်းပြောမလို့ဟာ အေးပါမနောက်တော့ပြောပါလဲ ဟုတ်ငါရဥပညာနဲ့ကိစ္စကိုလောနေရဟာ ဟိုအဲ့ဆိုငါတို့သမီးရလုပ်ပေးရမှာလား ကောင်းမနေပြောချင်တာစွတ်ပြောနေနော်ငါတော့သားထွက်လာပြီ အေးပါမမေရဲ့ငါးနေကိုချစ်လို့စားပါပြောငါလုံးဝမနောက်တော့အတီနားထောင်မှာနော်
ငါမချစ်သူရှိရဲ့ငါချစ်သူကစွန့်ပါလို့ပြောလိုက်မိတယ်ဟာ နင်တို့ကဘယ်တော့ရီးစားဖြစ်သွားတာလဲဟိုတော့ငါမေးတော့ကြဘာမှမဟုတ်သေးဘူးဆို မဲမေးကြီးပါရဲ့နင်ကလေပြောချင်တာစွတ်ပြောနေတာငါပြောရလဲနားမထောင်ဘူး ငါမဲမေးကြီးမမဟုတ်နင်ကတာမဲမေးကြီးမ အေးသိတယ်တမင်တကာပြောတာငါပြောနားထောင်ဟာငါလည်းငါမချစ်သူရှိရဲ့စွန့်လို့ပြောလိုက်တော့ငါရစွန့်အင်ခေါ်လာဖို့ပြောနေတယ်ဟာ ဩဒါများလွယ်လွယ်လေးပါဟဲ့နင်သူ့အဖြေပေးလိုက်လေအဲ့ဒါဆိုလို့ရှင်သူ့ပပိုင်နဲ့လက်ဆွဲပြီးအင်ခေါ်သွားလို့ရတယ်လောက်ကောင်းလားဟုတ်လား ဟာငါမသူ့ကိုအဖေမပေးချင်သေးတာပြီးတော့ငါသူ့ကိုတိတ်လည်းမယုံသေးဘူး အဲ့ဒါဆိုလို့ရှင်သူ့ကိုပွင့်ပွင့်လင်းပြောပြီးကူညီတောင်းကြည့်ပါလားဘာမှခက်ခဲတဲ့ကိစ္စမှမဟုတ်တာဟဲ့သူလည်းကူညီမှာပေါ့ အဲ့ဒါတော့နေပြောမှလားငါလည်းစဉ်းစားမိတာပေါ့ဒါမဲ့ငါလိုလုပ်လိုက်ရှင်ငါချုပ်သူလိုဖြစ်သွားလိမ့်မယ်ပြီးတော့လူကြီးတွေတိကပါလာတာဆိုတော့ तू ကအပိုင်တော့တိုင်းဒုက္ခဟာ အဲ့ဒါတော့နင်စားတဲ့ဇလန်းမဲလေးဟဲ့နီးကနှစ်နီးပဲရှိတယ်သူနဲ့ရီးစားတော်ရင်တော့မတော်လို့ရှိရင်တော့သူ့ကိုပွင့်ပွင့်လင်းပြောပြီးအကူညီတောင်းလိုက်ပေါ့ဒါနဲ့ငါနင့်ကိုမေးရအောင်မယ်ဟိုနင်ကမမှန်တော့ဖြေနော်နင်သူ့ကိုတကယ်ချစ်လားမချစ်ဘူး သိချင်တယ်ပေါ့ သိချင်လို့မေးရပေါ့ သိချင်ဝယ်ဖက်မပြောပြဘူးဖုန်းချလိုက်ပြီးဒါပဲ ဟမ်ဟဲ့ဟယ်လိုဟာစကားစိုးအောင်နားတော့ဖုန်းချပါမိန်းမညနေကျရင်ငါနဲ့လိုက်ခဲ့ပါ ဟဲ့နင်အဲ့လိုခေါ်လိုက်တဲ့ရုပ်ငါရုပ်ကအဲ့လိုပေါက်နေလို့လားဟမ်ပြောသမော နင်ကလည်းအရေးကြီးလို့ခေါ်ရဟာ နင်အကြောင်းရင်းပြောလေအကြောင်းရင်းပြောပဲနဲ့ခေါ်သွားပြီးတော့ငါ့ကိုတော့ကြာမတော်ဟိုလိုဒီလို ဟဲ့ကြံ့စရာလားငါအခုမပြောဘူးဆိုရင်နင်ကပါဇက်ခေါ်ပြီးရှောင်းတော့နေမှာဆိုညနေကျမှပြင်မယ်ညနေကျရင်လိုက်ခဲ့ရမယ်နော်ကြားနော် အေးပါဟုတ်ဆောဘာရှော့ကြလာတော့ပါရှော့ကြအရေးကြီးတယ်ကွာငါနဲ့ဘကိုခဏလိုက်ပြီဘာဖြစ်လို့လဲဘာလဲစားငါကောင်မလေးရဲ့မိဘတွေကကွာသူတို့သဘောတူတဲ့ကောင်နဲ့မနေ့ကညငါကောင်မလေးပေးသားတော့မှာပေါ့အဲ့အရေးကြီးလို့ကွာငါနဲ့လိုက်ခဲ့မယ်နော်နေရကွာခဏမှရုံးတယ်ရုံးမှမစင်းသေးတာဒါမင်းပြရဲ့အလုပ်ပါကွာဘယ်ချိန်လုပ်ရပြီးတော့ကွာအရေးကြီးတယ်ဖုန်းဆက်ပြီးတော့ညွှန်ကြားထားလို့ရပါတယ်ငါနဲ့လိုက်ခဲ့တာပါအရေးကြီးလို့လာတော့ငါရောက်တဲ့အစီအစဉ်ဟယ်လိုအော်မောင်လေးဆိုလားအေးမောင်လေးပြောမလဲဖုန်းတခြားလူတခြားပဲရောက်နေတာလေအေးဟဲ့မင်းမရှိဘူးဘာလဲကောလာမင်းဟမ်အေးပါပြောလိုက်ပါမယ်စိတ်ချပါအေးအဲ့ဆိုဒါပဲနော်မောင်လေးအေးပါမပူပါနဲ့ပြောလိုက်ပါမယ်ဒါပါပြီလေးပဲမမီခုနကပဲမောင်လေးစုံဖုန်းဆက်တယ်။ तू အရေးတကြီးကိစ္စရှိလို့ဘကိုးကိုသူ့တငယ်ချင်းမင်းမြတ်နဲ့လိုက်သွားတယ်တဲ့။ तू ရုံးပြန်မလာတော့ဘူးတဲ့။ तू ဖုန်းအောင်မှကြံခဲ့လို့တဲ့။မမင်းသိမ်းထားလိုက်ပါတဲ့။ဟုတ်ကဲ့မမ။ကြီးကန်နင်နဲ့တော့စိတ်ညစ်ပါတယ်။သွားစရာရှိပါတယ်လို့ပြောထားရတာနဲ့ငါစကားကိုဆိုအရေးမဆိုင်ဘူး။တော်တော်အမြင်ကပ်ဖို့ကောင်းတယ်။
အထုတ်ပြအလုံးကြီးတဲ့ဟာလေးကိုရင်ထုတ်လိုက်အဲ့ဒါကိုလက်စွပ်တွေဖယ်ထားလိုက်ရတဲ့နေ့ကိုငါ့ကိုဖုန်းဆက်လိုက်လာပြီမေသိလားအေးပါဟဲ့ခဏဟေးဒီမှာလဲစုံမှာခေါ်ပဲ မပါလာဘူး ဟမ်ညို့ငါခေါ်ခဲ့နေလေဒီမခေါ်ခဲ့ဘူးလား ဟာဟိုခေါ်ခဲ့ပါတယ်မမေရဲ့ဟိုရုံးစင်းခံနေရောက်မှာသူကအရေးကြီးကိစ္စပေါ်လာတယ် ဟမ်မယုံနင်းလိမ့်နေတာ ဟိုတကယ်ပြောတာမမေရဲ့မလဲရပါဘူး အေးဒီမလိမ်ဘူးဆိုရင် तू လိမ့်နေတာ तू မရိုးသားတာ ရှင် မရှင်နဲ့ညီစဉ်းစားကြည့်စမ်းဘဝမှာအရေးကြီးဆုံးကိစ္စလောက်ခံနေမှာတခြားအရေးကြီးတဲ့ကိစ္စရှိလို့ပါမလာဘူးဆိုတဲ့အေးညီကိုလေတခြားအရေးကြီးတဲ့ကိစ္စလောက်တန်ဖိုးမထားဘူးဆိုတာရှင်းနေတာပဲရှင်းပြောရရင်တော့ညီကို तू ကလေလက်ထပ်ဖို့ဒီစဉ်းစားထားဘူး ဟိုအဲ့လိုလည်းမဟုတ်ပါဘူးမမေရဲ့သူတကယ်အရေးကြီးကိစ္စရှိ တော်ပြီညီဘာမှမပြောငါတော်တော်စိတ်ကြက်တယ်ဒီမှာငါတို့လူချင်းနဲ့တွေးဖို့ရှိရတော့ तू ကလာမတွေးနိုင်ဘူးဆိုတဲ့သူ့ရဲ့အစင်တန်ပြနေပြီရှင်းပြောရရင်လေ तू ကညီးပေါ်ထားတဲ့တန်ဖိုးဘလို့ရှိလဲဆိုတာငါတို့မှန်းစားလို့ရတယ်မောင်မညာတာဆိုရင်အဲ့လိုမဟုတ်ဘူးတိလားငါတို့ဖုန်းဆက်လိုက်တာနဲ့လေသူ့ရဲ့အလုပ်တွေဘလောက်ရေးကြီးကြီး तू ကထားခဲ့ပြီးတော့ချက်ချင်းပြေးလာမှာအဲ့ဒါဘာကြောက်လဲတိလားသူ့ရဲ့အလုပ်တွေတဲ့ညီးကိုလေထိတ်ဆုံးမှထားလို့ပဲကဲရှင်းပြီလားဟွန်း ဟာဟေးစောစီဘောင်းတို့နေပဲမလို့ ငါလမ်းလျှောက်သွားမလို့ ဟုတ်ကဲ့ ဟဲ့အဲ့ဒီစကားငါမင်းကိုမေးရမှာမင်းတညလုံးလည်းပြန်မလာဘူးဘယ်ဒီသွားပြီးတော့ဘာကြီးလုပ်နေလဲ အဖေသားတင်ရင်ညမင်းတို့သိတယ်မလား အေးသိရလေ အဲ့ဒါအဲ့ကောင်မနေ့ကမင်းမခိုးပြီးလို့တွားပြီးကူညီနေတာ ဟာအဲ့ဒီအချောက်ကမင်းမခိုးတယ် ဟုတ်တယ်ဗျာမင်းမခိုးတယ်သူ့ကောင်မလေးကသူ့ရင်တခြားကောင်နဲ့ပေးသမှာမလို့ဆိုပြီးတော့အသက်တန်ခိုးရတာပကူးမှာခိုးပြီးတော့တို့နှစ်ယောက်ကိုမန်းလေးကိုတစ်ခါတာပို့ပေးခဲ့တယ် ဟာ ဒါအမှန်ရမ်းတာ အာအကျိုးဆောင်လေးညနာမှာဟာလား ဟုတ်ဗျာ မင်းရောဘာဖြစ်ရှိ အဖေလည်းအဲ့လိုမပြောပါနဲ့ ဟမ် တာဖြစ်ရှိပါလေတာမှာဝိုင်းနေတာအဖေသိတာနဲ့ ဟောရဲနေလား ဖေးဒါပဲဖေးအရဲမပါနဲ့ဖေးလေကောင်မလေးတားနဲ့မှဝိုင်းနေဆိုအဖေလည်းသိရတာနဲ့ဒါမလိုချင်လို့မယူရထားတာဒါပေမဲ့အခုတော့နည်းနည်းလေးအချင်းကြီးအပြောင်းလေးရှိတယ် ဟလာဟာလက်ဆောင်လက်ဆောင် တားကောင်မလေးနဲ့တားနဲ့မနေ့ကညနေကြီးချိန်ထားတာသူ့မင်းနဲ့တွေ့ရမှာအဲ့ကောင်ကိစ္စပေါ်တော့တားမသွားသေးဘူးအခုပြန်သွားရမှာ ဟာဟလာဟုတ်တာကောင်လေးဘယ်ရလဲ ရုံးက ဟာငါယုံဟာဟာဟဲ့မကိုင်လေးတော့မလုပ်နဲ့နော်ဟဲ့မကိုင်လေးတော့မလုပ်နဲ့နော်ဟဲ့မင်းနော် အဖေမလွတ်ပါဘူးအဲ့ဒါအဖေကောင်အဖေအောင်တားပြောတာမင်းကြီးမ မင်းကြီးမ ဟုတ်တယ် အဲ့ဒါပို့ဆိုပြီးအဲ့ဒါပို့ဆိုပြီးအဲ့ဒါငါတကယ်တည်းသမီးလေဟာမင်းတကူမဟုတ်တာလို့ချင်းမျက်နှာပြက်ငါပြက်မှာဟဲ့ငါမျက်နှာပြက်မှာကွာဟဲ့ကောင်က ဗျာတားပါကြအဲ့တော့ထင်မသိပါနဲ့ဗျာဘာမဟုတ်တော့မလို့ဘေးလည်းမျက်နှာမပြတ်စီရဘူးတားသူတကယ်ချစ်တာတကယ်ဟိုတာတောင်းရင်လက်ထက်ပြီးတော့ယူမှာအဲ့ဒါမို့အခုတော့ချော့မယ်အခုချော့ရမှာမူတည်တယ်အဲ့ဒါမို့ ဟာလာတကယ်မင်းယူမှာနော်တကယ်တောင်းရပြီးတော့ယူမှာနော် တော့လိုက်မယ်နော် ချောတော့ရတော့ဘယ်ရခင်နေအကျော်ကိုလုံနေတယ်အဲ့ဒါကြတော့ ရောဒီမှာဖုန်းနောက်ဆိုကိုပစ္စည်းကိုတေးချတယ်လူကိုအခိုင်းစင်များရှင် ဟောအဲ့လိုမဟုတ်ပါဘူးကိုကဟိုယုံကြည်စိတ်ချရတဲ့စီမှာအချက်အက်ခဲ့တာပါ ဒါနဲ့နေပါအောင်မနေ့ကကျမသွားစရာရှိပါလေလို့ပြောတာရှင့်ဘယ်လိုလုပ်ပြီးပကိုးရောက်အောင် တကယ်ကြီးကွာဘကိုးကမိမခိုးမယ်တဲ့အတင်းလာခေါ်တာဘလို့မှညင်းလို့မရလဲပါဝါ အော်ရှင်ကမြန်းနဲ့မောင်ကြီးဖြစ်ပြီးတော့ကျမကကြောက်မနေ့ကအမေဆိုတာခံလိုက်ရတယ်သိလား နေစုလေအမေဘာလို့စုလဲ ဟုတ်ဟိုတစ်ခေါက်ကလို့လေကျမချစ်အောင်ချစ်သူပြင်းဟန်ဆောင်ခိုင်းပြီးအမေနဲ့ပေးတွေ့ဖို့ရှင်မပါတော့ကျမအမေကကျမဆူတာပေါ့ ဟာသိစမ်းကွာအဲ့လိုမသိမိမလိုက်မခုံးပါဘူးအဲ့ဒီကိုရောက်လာလိုက်ပါလေဟာနာရကွာအဲ့ဒါတော့လို့ပါလားဟိုနောက်တစ်ခါကျချင်းနဲ့လာခဲ့မယ်နော်တစ်ခါလိုက်ခဲ့မယ် ဟုတ်တော်ပြောကောင်း ဘာလို့လဲကိုကူကြီးမမယ်တအားကိုကူကြီးနေတာပါအဲ့လိုကိစ္စမျိုးဆိုရင်လေဒါပေမဲ့ဟိုအိမ်မှာလိုက်တွေ့ရမှာကြတော့ဟင်းမျက်နှာကူစားကြီးအိမ်မော်တက်လိန်ဆိုပြီးဖြစ်နေမှာနော် ဘာလဲရှင်မကူညီပေးချင်ဘူးပေါ့ ကူကြီးနေတာပေါ့အရန်ကိုကူကြီးနေတာဒါပေမဲ့တခုတော့အကြံပေးချင်တာ ဘာလဲ လူလေးဟိုမအေးကိုအိမ်မော်တက်လိန်နေဆိုတော့ဒါမကောင်းငရဲကြည့်တတ်တယ်အဲ့တော့ကိုနှစ်ယောက်ချစ်သူအစ်စ်တွေဖြစ်ပြီးတော့သူ့ကိုတောက်တွေ့လိုက်ရင်ဘုံမကောင်းလား အေးကောင်းတယ် နော်အဲ့ဒါကိုမင်းကိုချစ် ဟမ်မချစ်ပါဘူး ချစ်ပါလေ မချစ်ဘူး မင်းတို့တကယ်ကိုချစ်တာပါမယ်နော် ဟုတ်ချစ်ဘူးရှင်ကလူရှုပ်လူပဲကျမနဲ့စင်ပြေဘူး နည်းအဲ့ကောလာဟာလာကြီးမယုံနဲ့အဲ့ကောလာဟာလာကြီးကိုကလေမင်းတယောက်တည်းပဲတကယ်ချစ်တာကိုလုံးသားကလည်းဟောဒီကမင်းအတွက်နော် ကျမရှင်လုံးဝမချစ်ဘူးရှင်နဲ့ကျမနဲ့လုံးဝမဖြစ်ဘူး ဟ
မင်းလည်းဖြစ်ပါတယ်ဖြစ်လိုက်ပါနော် ပြစ်ဘူးလို့ မင်းလည်းနော်လို့အေးပြီးတော့အင်းနဲ့ ဟမ် အင်းလို့ပြောရလေဟုတ်ပါတယ်အင်းဆိုတာကိုယ့်ချစ်တာပေါ့ဟုတ်လိုက်ပါတော့မင်းရဲ့ ဘာလို့ကြလဲရှင်လူမြင်ကွင်းတာ ဒီနေ့ညနေချိန်ထားတဲ့ကိစ္စမေ့မနေနဲ့ဟိုတစ်ခါတော့ကလည်းကိုမင်းမြတ်မိမခိုးပြရဲ့ကိစ္စနဲ့ပြက်ပြီးသွားတယ်ဒီတစ်ခါပြက်လို့ကတော့တွေ့ နေလို့ရလေဗျာစိတ်ချပါဘာကိစ္စဘာအကြောင်းတော့မလွဲစေရဘူးချိန်တဲ့နေရာကိုရောက်လာခဲ့မှာဟုတ်ပြီလား ရောက်လာအောင်လည်းမပြီးဘူးလေချိန်ထားရဲ့ချိန်ထက်နိုင်ကိုကြိုပြီးရောက်နေမှာပေါ့မမေစိတ်ရှိရမဟုတ်ဘူးနော်မမေစိတ်ကြီးရ သိတယ်မေဘယ်လောက်ကြီးတယ်မကြည့်ဘူးဆိုတော့တမျိုးကြီးတယ်သိတယ် ဘာပြောရလဲ စိတ်လေသမီးစိတ်ကိုကြည့်တာနဲ့အမေစိတ်ကြီးမကြည့်ဘူးသိတာဗော တွေ့လားစကားကောက်ပြောနေဖောက်လာပြောတာဒီကနားရဲဝင်ရလား ဒါလိုပဲတဖြည်းဖြည်းချော့ထဲမှုတွေဘာဝင်လာတယ် ပြောတဲ့စကားကိုနားရဲဝင်ရလားလို့မင်းညာ နားဒီမှာနှစ်ထင်ဆွတ်ထိုးနေပြီးတော့မှုတွေဝင်တော့ဝင်နေဘာလဲဆိုတော့တစ်ခေါက်ကြည့်ပြောလိုက် ဒီနေ့ညနေချိန်ထားတဲ့နေရာကို6နာရီမတိုင်ခင်ရအောင်လာခဲ့ပြောတာကြားပြီလား โอเคစိတ်ချအစိုးရရောက်နေစီရမယ်မမေကြီးမလို့တားမိတယ်လေအိမ်ကမထွက်ခင်တည်းကကိုအိတ်ဆိုင်မှာရောက်နေစီရမယ်နော်စိတ်ချ အဲ့ဆိုလည်းပြီးရောတတ်ရဲ့လည်းဝတ်ခံအောင် စိတ်ချတက်ရက်ကိုဝေ့လာခဲ့မယ်ဒါနဲ့ဖာသာရွတ်ပါလား အဖေကတော့လောကိစ္စရှိလို့စင်ကာပူသွားအမေပဲလား ကောင်းတယ်နှစ်ယောက်ဆိုပူကောင်းတယ်ဟဲ့ကဲဘာမအောင်မ မှန်စရာမရှိတော့ဘူးအဝတ်စားကိုတင်းရောက်လာခဲ့ချိန်ထားတဲ့နေရာကို6နိုင်တိုင်ခင်ရောက်လာခဲ့နော် ဟုတ်ခေါ်ပဲစားစရာဘာမအောင်မလဲမေးတာ မစားချင်တာမလာရင်းကြီးကြမှာတလွဲလုံးတာတွေ့ အေးတိုက်စီနေ အေးစေးနေတာ ပြီးပါလား ပြီးပြီသား အဲတာကားခဏယူပါမလို့ ဟာဘာမင်းယူသွားဖို့ငါကားရည်စင်းနေအောင်မင်း မှုလေဒါတော့ဟိုတက်ဆန်တော့ပါဖေ ဟောအေး ဒါလေတားကောင်မလေးအမေနဲ့ချိန်ထားလို့ဖေ ဟာရောမင်းမကြံကောင်းမရှိကောမလုပ်ပါနဲ့ကွာရောဟောမျက်နှာပြောင်းမလုပ်နဲ့နော် ဟာမဟုတ်ပါဘူးဖေဘာရှိပုံနဲ့လေတားပြတားနဲ့မင်းကြီးမနဲ့သူ့အမေနဲ့၃ယောက်စကားပြောဖို့ချိန်ထားတာအဲ့ဒါကိုပြောတာဖေ ဩဟိုမင်းကြီးမအမေကချိန်ထားတာမင်းကို ဟုတ်တယ် ဒါဆိုလို့ရှိရင်ရဟိုမင်းစကားပြောရင်တီတီတက်နေပြောနော်တောင်ကျော်တော့မလုပ်နဲ့ကြည့်ရတာငါသားကသူအကဲခတ်ချင်လို့နေဖြစ်ပဲသိလားနော်ဒါနဲ့ဟိုမင်းတို့ဘယ်မှာချိန်ထားလဲ စောဆိုင်ဆိုင်မယ် စားတော့ဆိုင်ဟာအဲ့ဒါပိုရေးကြည့်သွားပြီအဲ့ဒါဆိုလို့ရှိရင်အဲ့စားတော့ဆိုင်မှာစားတာတောက်တာတွေအားလုံးကိုသူတို့မရှင်းခိုင်းနဲ့နော်ငါသားကိုယ်တိုင်ရှင်းငါသားကိုယ်တိုင်ရှင်းနော်ဆက်ကြပြီအေးဟုတ်ပြီ တိုက်ပါမလား အေးယူရနော်ဟိုအဖေအတွက်လေဟိုငမန်းတောင်ဟင်းလေးတူရလားနော် ငမန်းတောင် အေးလေဘာဖြစ်လို့ ဖြစ်ပါ ဟောအေး ငမန်းတောင်နော် အေး ဝလာခဲ့ပါဖေ အေးကောက်ကြီးဆိုင်မောင်းအောင်နော်သားစိတ်ကြမယ်နော်ရ ရေးတကားဖွင့်မရအမလီတော့အမလီသွားပါပြီငါကားတော့ပြက်စီးပါပြီတော့ငါကားတော့ပြက်မင်းကလေကားကိုမောင်းတာရဲ့လားမနေ့ကမှပတ်စံကောက်ကြပြီးတော့ကားဝယ်မောင်းတာလားဟဲ့ကောင်ရဲ့အမလီဘယ်လိုလုပ်မလဲဒါဘယ်လိုလုပ်မလဲ တောင်းမနေကျွန်တော်မတော်သားဖြစ်သွားတယ်တောင်းပါပါနော်တောင်းပါပါ ကားလေဖေရှုံသွားပြီဒုက္ခပဲဖေရှုံနေစမအောင်မင်းကဘယ်ကိုကြည့်လဲ ဟမ်ကောက်ကြည့်တာလေ အေးကားကိုကြည့်ပြောလေဘာလို့လူကိုကြည့်ပြောနေ ကောက်ပဲကြည့်ရအောင်ညာအနိ ဒါမင်းဘယ်လိုလုပ်မလဲ ကျွန်တော်တောင်းကြည့်တယ်နော်ကျွန်တော်အကောင့်နဲ့ဖြောင်းပြန်ပြီးတော့ပြင်မင်းမယ်ဟုတ်ပြီလားပြင်မင်းမယ် ဟမ်ပြင်မင်းမယ်ဟုတ်လားမင်းကငါမယုံဘူးပြင်မင်းလေခုပြင်မင်း အခုတော့မလုပ်နဲ့လေကြာကျွန်တော်အခုချိန်ထားတာအရန်အရေးကြီးလို့ပါမနေ့ကညကျပြင်မင်းမယ်လေ မရဘူးမင်းမပြင်မင်းဟုတ်လားငါထိတ်ကိုဖုံးဆက်ပြီးခုတိုင်နေ ဘယ်ထိတ်လဲ ထိတ်ကိုလေ ဘယ်ထိတ်လဲလို့ ဟ
ဟောထိတ်ဆိုတော့ငါအမထိတ်နေတာလေ 哦ရေးလား ဟုတ်တယ်မဟုတ်ပါဘူးဒီကားပိုင်ရှင်ကိုပြောတာဟဲ့ ထိတ်လည်းမစနဲ့ရေးလည်းမစနဲ့ကျွန်တော်ပြင်ပေးမယ်နော်ပြင်ပေးမယ် ဘယ်လိုပြင်မလဲ ဒီလိုဘော်ဒီယိုလိုက်ခဲ့လိကျွန်တော်ရှေ့သွားမယ်နောက်ကနေမောင်းပြီးဘော်ဒီယိုလိုက်ခဲ့လိုက် အောင်မဲမင်းကငါ့ကိုများတောသူအောင်မေးနေလို့ရန်ကုန်သူအစ်မင်းကရှေ့ရသွားပြီးတော့ကားကိုထွက်ပြေးသွားရင်ဘယ်လိုလုပ်မလဲငါ အဲ့ဒါဘယ်လိုလုပ်မလဲ ဟမ်အဲ့တော့ဘယ်လိုလုပ်မလဲဒီလိုလုပ်ငါရှေ့ရသွားမယ်နော် ဩအနီးအဲ့ဒီဘော်ဒီယိုသိလား မသိဘူး မသိဘဲနဲ့ဘယ်လိုသွားလို့ရမှာလဲအဲ့ကြောင့်ကျွန်တော်ရှေ့ရမောင်းမယ်နောက်ကလိုက်ခဲ့လို့ပြောတာ မယုံဒီလိုလုပ်မင်းကားကိုငါမောင်းမယ်ငါကားကိုမင်းမောင်းမင်းရှေ့ရသွား တဘောကားထဲမှာတော့ရှိမောင်း ဘာလုပ်နေတာလဲမသွားသေးဘူးလားသွားမယ်လေ တက်ပြီစွာလဲကွာစောရအောင်လာပြီးစောင့်နေပါစို့အခုထိပေါ်မလာသေးဘူးဘာများလုပ်နေပါလဲဖုန်းဆက်ကြည့်ရင်ကောင်းမလားဟုတ်တယ်ဖုန်းဆက်ကြည့်ရပဲကောင်းတယ် ဖုန်းဆက်မလို့လေ စွန့်စီရပါမယ် မဆက်เสียမလို့ မမေကလည်းစွန့်လမ်းမှာတခုခုဖြစ်မှာစိုးလို့ပါ နေမင်းကြီးမဒရမာလာခင်းပြနေဒါရုပ်ရှင်ရိုက်တာမဟုတ်နော်ရုပ်ရှင်ထဲမှာဆိုဒီချိန်ဆိုရင် तू တခုဖြစ်နေသလားအကြောင်းကိစ္စပေါ်နေသလားဖြစ်နေလိမ့်ဒါအပြင်လောကသူ့ခေါင်းထဲမှာဒါဟာအရေးကြီးတဲ့ကိစ္စလို့တွေးထားလို့ရှိရင် तू ရောက်လာလိမ့်ဖုံးဆက်ပြီးတော့ထပ်ခေါ်နေစားအကြောင်းရှိနော်ပြင်ကြီးဖုံးငါ့ကို မမေကလည်း ကဲပေးပါငါ့ကိုဒီမှာဒီကိစ္စရိုးသားသားကိစ္စမဟုတ်နော်သူ့ရဲ့စိတ်ထဲမှာလေနေ့ကိုတန်မိုးထားတယ်ဆို तू ဒီကိုအစောကြီးရောက်လာလိမ့်ဒါလေပထမအချိန်လည်းမဟုတ်အိမ်ုံခေါ်တော့လည်း तू မလာဘူးဟေးသူ့ရဲ့ခေါင်းထဲမှာနင့်ကိုလက်ထပ်ပို့တီတွေးထားတယ်ဆိုရင် तू နိုင်ခွဲကြော်ပြီးတော့ဒီကိုရောက်နေမှာလေခုချိန်နဲ့ဒီ तू မရောက်ဘူးဆိုရင်နင့်ရဲ့မင်းကလေးတိတ်ခါဘလောက်ကြနေပြီလဲဆိုတာနင်တွေးထားကြည့်စမ်း9နာရီထိစောက်မယ်9နာရီထိုးလို့မှမလာဘူးဆိုရင်ညီခေါင်းထဲကနေစွန်ဆွဲဟာကိုထုတ်ပလိုက်တော့ငါတို့သဘောတူထားဗညာကိုလက်ထပ်ရမယ်ဒီညညီအဖေလာနဲ့ဗညာနဲ့ကိစ္စညအတွင်းချင်းစီစဉ်မယ်နင်ကြားလား ကဲ9နာရီထိုးပြီစွန်ဆိုတဲ့အဲ့ဒီကောင်ညီခေါင်းထဲကနေထုတ်ပလိုက်တော့ဟဲ့ဘာဖြစ်လို့မျက်ရည်ကျလဲတန်လို့လားဟမ်ကို့တန်မိုးမထားတဲ့ယောက်ျားတယောက်ပြန်ညီမလို့မျက်ရည်ကျတယ်မတန်လိုက်တာကဲထပြန်မယ်ကဲလာပါဟာ ကြိုရောက်နေပါလို့မှားထားရတာလေရောက်ကိုမလာဘူးဘာလုပ်တာလဲ ရှောင်းအင်းကဆိုးကြီးထွက်လာတာလမ်းမှာကားတိုက်တယ် ကားလိုက်တယ်ဟုတ်ဘာပြောရလဲ ကားတိုက်ဆိုလူတိုက်တာမဟုတ်ဘူးကားချင်းတိုက်တာ အော် ဖြစ်တာဒီလိုဝါပြီးတော့ ဟ
အဲ့ဖွားကြီးကတအားရှစ်တာကွာလုံးလုံးကြီးတယ်ကားဘူးဒီမှာသူ့ကားကိုပြင်ပေးခဲ့မယ်အဲ့ခဲ့မယ်ဆိုလည်းမရဘူးပြီးရတဲ့ထိုင်ဆောင်နဲ့ပြီးတော့ပတ်စံရှင်းဆိုလို့ခုမှထိုင်ဆောင်နေရတာအဲ့ကြောင့်ကြာသွားတာ ဘယ်လိုပဲဖြစ်မင်းကတော့တော်တော်စိတ်ဆိုးနေတယ်နောက်တစ်ချိန်လည်းရှိလာမှာမဟုတ်ဘူးဆူနဲ့လည်းသဘောမတူဘူးဟမ်ဘာမှမတူဘူး ဟုတ်တယ် ဟုတ်ပြီအဲ့လိုမရဘူးလေဘုမမခွနဲ့လားဒီ ဟာအဲ့လိုတော့မလုပ်ပါနဲ့ဟိုမဲကခွင့်ရမလိုက်ပြေဘူးလို့ဆုံးဖြတ်ထားပြီးသားဟုတ်စိတ်ချပါကိုယ်မဲလေးဟိုကိုကလည်းဘယ်သူမှလက်မချဘူးနော်တခြားနည်းလမ်းနေစဉ်းစားရအောင်နော် ဒီမှာမင်းပါလာရောက်တာမင်းကိုချိန်ထားဒီနေရာမဟုတ်ဘူးနော် ကျွန်တော်ချိန်ထားတဲ့နေရာကိုရောက်လာတဲ့ကိစ္စကျွန်တော်ရှင်းရှင်းပြပါမယ် တောင်းမှနဲ့မရှင်းပြနဲ့ဒီမှာမင်းတို့လည်းငါတို့မပတ်သက်ချင်ဘူးငါတို့လည်းလာမပတ်သက်နဲ့ငါသမီးနဲ့လည်းလာပတ်သက်စားမလို့မင်းဒီအိမ်လည်းလာစားမလို့ ကျွန်တော်သူ့ဒီလိုလေးတာစမ်းချစ်တာ ဟဲ့မိသားစုတွေပါမလုပ်နဲ့ငါသမီးလေးကိုလေငါတို့ကလေအားလုံးတဲ့အထက်မှာထားတော့ငါသမီးလေးကိုဖူးဖူးဖုတ်ချစ်တဲ့လူမျိုးငါတို့ကလိုချင်တာမင်းပြန်လိုက်တော့ဟဲ့ကောမလေးလားပြန်လို့ငါပြောနေနော်မပြန်လို့ကတော့ငါမင်းကိုရဲတိုက်တယ်လာခဲ့သွားပြန် ခီးရောက်ဆိုင်ပြောအောင်မယ်ကိုမောင်ကစကားစလာသူတို့သားနဲ့သမီးကိုနေရာချထားပေးခြင်းနဲ့တဲ့သူတို့ချင်းနဲ့မြတ်တာမျှရပြီဆိုအများဆုံးလက်ထပ်ပေးခြင်းနဲ့တဲ့ကွာ ဒီမှာဖေးကျမကတော့လေအဲ့စွန်းဆိုတဲ့ကောင်ကြီးနဲ့လုံးဝသဘောမတူအဲ့ကောင်ကြီးရဲ့ဇက်ကိုလည်းကျမမကြိုက်ပါဘူးကျမကတော့မောင်မညာနဲ့ပဲသဘောတူတယ်မောင်မညာတော့မှလေလက်ပံလူကြီးစုံနဲ့လာတောင်းဖို့ကျမပြောလိုက်ပြီ ဟေး သမီးအဲ့လူယူလမ်းထနိုင်ဘူးနော်အဲ့လူမျက်နှာနဲ့အော်ဂလီဆန်လုံးလို့ မဲမင်းကြီးမညီအတွက်ငါတို့ကစီစဉ်ပေးနိုင်တော့ညီဘာမှထိုးတက်ဆရာမလို့ဘူး နေစမောင်ကွာသမီးမရွေးချယ်စရာ2ယောက်တောင်ရှိတာပဲသမီးစိတ်တိုင်းကြရွေးချယ်ပါစီ ဖေးရဲ့ဖေးပါတီးလို့လေအဲ့ကောင်လေးကဖေးသမီးကိုတကယ်ချစ်တာမဟုတ်ဘူးနော်ပြီးတော့အဲ့ကောင်လေးကလေလူကြီးသူမတွေကိုနေရာပေးပြီးတော့လေးစားအကောင်မှလည်းမသိဘူးအဖေးသမီးလေအဲ့ကောင်လေးနဲ့ယူလို့ကတော့ဒူးနဲ့မျက်ရည်တုတ်နေရမှာကဲပါဖေးရဲ့ကျမတို့မူလစီစဉ်ထားတဲ့အတိုင်းပဲလုပ်လိုက်စမ်းပါ သမီးစွန့်မဲလက်ထက်မှာစွန့်မဲချစ်တယ် မဲမင်းကြီးမညို့ကအထုံးမတက်နဲ့လို့ပြောထားရနော်ငါအားလုံးစီစဉ်ပြီးပြီနက်ဖန်ကြရင်မောင်ပညာနဲ့လူကြီးဆောင်ရစစ်ဆက်မယ်တလအတွင်းမင်္ဂလာဆောင်မပြစ်ပြအောင်လုပ်မယ်ဒါပဲ မေတို့မတရားမေတို့မတရားအမ It's been a long day without ပြန်ပြော ဟာရဘလို့လဲတာကြီးမင်းရောက်ခမကြီးနဲ့တော့တွေ့ရအဆင်ပြေရဲ့လား ပြေပါဦးကွာပြဿနာမှတက်တာမှအကြီးကြီးတက်တာငါလည်းစိတ်ညစ်ပါတယ် ဟာမင်းကဘလို့ဖြစ်ရပြန်လာလဲကွာဟိုတခါကလည်းငါမိမခိုးတော့လိုက်ရင်းနဲ့မင်းကမရောက်ဖြစ်လိုက်ဘူးအခုကဘာဖြစ်တာ ဘလို့ဖြစ်တာလဲဆိုတော့ဖြစ်ပုံကဒီလိုအဲ့လိုလားမင်းကလေဖြစ်လိုက်အရာရာနဲ့အကြောင်းကြောင်းကြီးပဲအဖွားကြီးကတော့မင်းကိုတော်တင်းသွားမှာပဲနော် တင်းလားမတင်းလားမသိဘူးခုငါ့ကိုအိမ်ထဲတော့ပေးမဝင်တော့ဘူး ဟာရောက်အဲ့လားဆိုတော့အချိန်နေမကောင်းတော့ဟဲ့ရောက်ဒီလိုလုပ်ပါလားမင်းငါနီးတိုင်းမင်းမင်းမကိုလေခိုးတာပြေးလိုက်တော့ ဟဲ့အောင်ငါပြောပြီးပြီသမီးကြီးမှမရဘူးကွာအဲ့လိုခိုးရလက်တဲ့ကိစ္စမျိုးတွေသူမလုပ်ချင်ဘူးလေ အဲ့ဆိုတော့ဟဲ့ရောက်နောက်ဆုံးကြည်တန်တောင်းပဲရှိတော့တယ် ဘာပြောလဲဘာကြည့်စမ်း ဘာမှလဲကွာဟိုမင်းဖေလေကွာ အော်အေးဟုတ်သားပဲငါစမ်းကြည့်အောင်ပေါ့ကွာ ခုလိုမောင်မညာအနေနဲ့ဦးရဲ့သမီးမေမင်းကြီးမကိုတန်ဖိုးထားတဲ့အနေနဲ့မိသားသိန်း2000တိုက်တလုံးကားတစ်စီးစိတ်တစင်စာပြင်တောင်းတဲ့အတွက်ဦးတို့လည်းအတိုင်းမသိဝမ်းမြောက်ဝမ်းသာဖြစ်ရပါတယ် ဘာစိတ်တစင်စာဟုတ်လားဒညင်းသီးစားရင်စိတ်တစင်စာကိုပြောတာ ဟဲ့ခင်ခင် ဟုတ်တယ်ကျမခင်ခင်ပဲ မင်းကဘယ်လိုလုပ်ရောက်လာလဲအရေးရကွာ ဘယ်လိုလုပ်ရောက်လာမှာလဲရှင့်ရဲ့မကောင်းတဲ့လုပ်ရက်တွေကိုဖော်ထုတ်ဖို့အတွက်ကျမကလိုက်လာခဲ့တာရှင်ကျမကိုဒီလိုကြောသွားလို့တော့မရအောင်နော်အားလုံးတော့အားနာပါတယ်ရှင်ကျမဒီစစ်ဆက်ပွဲကိုကန့်ကွက်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျမဒီကိုပညာရဲ့တရားဝင်ဇနီးများ ဟ
ဟာမဟုတ်ပါဘူးဗျာသူလိမ့်နေတာပါဗျာသူလိမ့်နေတာပါ ကျမလိန်လားမိန်လားသိချင်လို့ရှိရင်ဒီစာချုပ်ကိုကြည့်ကြည့်လို့ရဒီစာချုပ်ကကျမနဲ့ကိုပဲညာနဲ့တရားဝင်လက်မှတ်ရေးထိုးထားတဲ့စာချုပ်ပဲ မောင်မကြမရုံမာလိုက်လားအမေအကယ်မင်းမှာတိတ်ပုံယူထားတဲ့မရကြီးတယောက်လုံးရှိရတာနဲ့ငါသမီးကိုလာတောင်းတယ်ငါကွာမင်းအကယ်ဒါသူလောက်ကြတာပါဗျာသူလောက်ကြတာပါ တေးစားအောင်ကျမဖက်ကြည့်ပါဦးနဲ့မောင်ပညာမင်းလူပါဟုတ်ရဲ့လား ဘာလို့လဲလဲဟဲ့မတော်မရိုင်းနဲ့ကောမင်းကမိမရှိစမ်းနဲ့ကွာဒါသူများသမီးလို့ကွာမင်းအဲ့ဒါကြာကိုတာ ဟဲ့ငါကြောက်လို့မဟုတ်ဘူးကွာငါခင်ခင်တော့တိတ်ပုံယူထားပြီမယ်မင်းကြီးမအောင်တော့ငါပွဲတဲ့မြာပဲအကြည့်ယူမှာကွာပြောတော့ ကျုံးပါလိုက်ဟမ်ငါတကူမလုပ်ဘူးမင်းကူချက်အိမ်ထဲတော့အကယ်ကျွန်တော်ရှင်းပြတာပြော ထွက်သွားလို့ပြောရှောက်ပါထွက်သွား ကောင်မနေဝရှောက်လို့ဖြစ်တယ်နေလည်းတွေ့မယ် အမလေးဒီကလည်းတွေ့ချင်တာနဲ့တော်ပဲ ဟဲ့ဒါလားနေဝရှောက်လို့ဖြစ်တာ အန်ကဲကိုအန်ဒီကိုကျွန်တော်ထောက်လျှောက်မှားခဲ့တဲ့အမှားတွေအတွက်တောင်းပန်ပါတယ်ကျွန်တော်ဖုန်းလို့ပါကျွန်တော်မင်းကြီးမကိုတကယ်ကိုမေတ္တာစိတ်မေတ္တာမှန်နဲ့ဖြစ်တာလား ဟုတ်ပါတယ်ဗျာကျွန်တော်သားရဲ့လောက်ရက်ဒီအားလုံးလည်းကျွန်တော်တောင်းပါပါတယ်ဖြစ်နိုင်မယ်ဆိုလို့ရှိရင်တလက်စားတဲ့ကျွန်တော်သားလေးသဘောတူပြီးပါလားဗျာနော် ဟုတ်ပါဖေတို့မေတို့ရဲ့တပီးလည်းတောင်းပန်ပါတယ်တပီးဆော့မခွဲနိုင် ကဲမိမကူမအောင်အောင်ခလေးတွေတော့တောင်းမှန်တယ်ငါလည်းမင်းတောင်းမှန်မလားကွာမင်းစိတ်ကိုရှုပ်ပြီးတော့ခလေးတွေသဘောတူပြီးလိုက်ပါနော် ဟုတ်ပါပြီအခုချိန်မှာတော့ရှင်တို့နဲ့ကျမနဲ့စန့်ကျင်ပဲဖြစ်နေပြီပေါ့ရှင်တို့စိတ်ချမ်းသာကြမလားယူကြဟာတကယ်ဝါခါတာနေဟုတ်ပြီမင်းနဲ့သဘောတူငါသမီးနဲ့လေဘာလို့ငါမလာဖက်နေရတော့ မဖတ်ပါဘူးကျွန်တော်ဝမ်းသာလို့ကြိုင်ပြီလား ဒီမှာမင်းတို့ကပြောထားမယ်နော်ငါသမီးကိုတော့စိတ်ချမ်းသာအောင်ထားမယ်နော်ငါသမီးမျက်ရည်တစ်စက်ချလို့ကတော့မင်းတို့ကငါတတ်မှာနော် အနေစိတ်ချပါမင်းကြီးမလေးကျွန်တော်ကြောင့်နဲ့တစ်စက်မှမထွက်စေပါဘူးဗျာ ဘာပြောလဲ နေလာကျမအဲ့ဒါမကြိုက် မကြည့်ဘူးကျွန်တော်ပါနော်ဟေးနေဦးလေဒါမဟုတ်